काम जाएगा, काम आ रखने हैं, काम आ रखने हैं। जिन्हें तो आला ने पते लुको ना ट्रांसपोर्ट रा, तो आला इंदमा अगुची मा ये चीने, और फिर ले सोती है टाइम में बिलुवे सिकने, चाचा चाचा बो ना, फिर तो आले लारे निया माटे खाटलीरो, जमा ये या चाचा रे सुन्ने सिकने उती दिए चालाई में ना उस रा तो यारे, उबो मासूलुशिं ตองเนี่ยมาป่ะเปิ้ลโลเปิ้ลโลชาไปสอบมาสึกกว่าฉาทาราตะเนี่ยลูกเนี่ยอัดสุบิทายเนี่ยตะเนี่ยไอ้อะไรอ่ะดิชาซิมิซิกันเนี่ยน้ําเลยโลล่ะถ้าหมดตะนี้ไม่คันไหนโลล่ะเปิ้ลโลเล่รอไม่ได้ป่ะเออไอ้อะไรอ่ะเยี่ยจิเดอุทุเนเนที่ช่อไปมั้ยสิที่เพช่อไปเลยสรแล้วอะกูเนเนบาบาจิไปแล้วป่ะเนาะสินดีลาได้มิวเนี่ยดิชุมิวเนี่ยดิมาสุรุษิเนี่ย 有个事就得他们对，对这个家咯，哎，六年里家咯，奶奶皮削皮的出来嘞，地主嘞，苗人家皮啊，老家家里啊，我妈嘞，不，那是，谁皮是好嘞，不皮是真，伊咯，钱呢讲讲拿得出来嘞，市面时间来拿嘞，六年，钱呢讲，市面时间来拿嘞，六年六线，钱呢讲嘛好，有个变包我啊，不比咯，拉拉些嘞，然后地主变比咯。 เนี่ยนี่ชอบไปเนี่ยมาสิยี่จีเนี่ยขันดาเราตัวยี่ลายไปทั่วเลยยาวไปสิแต่เนี่ยนี่แต่เนี่ยตัวจีมีสมุชิ่งกูไปกามิชิเรลูเรียเราลูเวอันไลน์การีบอกอันนี้ตรงเนี่ยอะไรอยู่ที่นี่ตรงอ่ะมาตรงเนี่ยขามาไปลูเข็คเข็ดสิไหนเนี่ยไปลูอันเดียริสิไหนเนี่ยสาวโอเคที่ดีลงมาดูเนี่ยลูกปุ๊บก็ติดสมบัติตรงนี้เรลูเรียเลยตีเนี่ยนะเพราะ ตัวมีอะไรตรงนี้ดูเรื่องมาปาร์เรลูน่าเลยเออตรงนี้เรื่องดูเรื่องอะไรเป็นลูกแค่แค่ดิฉันเลยพอเนาะก้ามาสาวเนี่ยก้าลาบุสาวเนี่ยเชียงมาสุดที่เป็นลูกแค่แค่ดิฉันเนี่ยตัวลามาก้าเรามาสุดที่นี่สิการเนี่ยกันยี่อันนู้นตัวเป็นไปท่านเนี่ยล่าสุดเพราะอะไรอะไรสิ่งละพอนัดคุยเราที่การเรียนสิ่งทั้งหมด เอ็นอันนี้ปัจจัยรู้เราไปทำอะไรสักหน่อยที่นี่มันเนี่ยเราซื้อเนื้อสิ่งนี้เราดีว่าบีเอสการีป่ะเนาะการีบอกมาอันนี้เกมโหมดจะมาอีเนี่ยการีเอาลูกไม่รู้สิ่งนี้มีอะไรทำอะไรไม่กล้ามาไม่กล้าเนาะโอเคเอาตัดเตรียมเปล่ามาแกดีไปบีเอสยาบีดูตรงที่พับลิกทรานสโพร์ตในปัจจัยปีเดียวเตรียมเปล่าไหมเตรียมเปล่าเกี่ยวกับเราเนาะ ว่าดีนี่เนี่ยเลยที่ยังคงได้ที่ได้มาสำหรับปีที่ผ่านมาเลยนะคือเลยที่เจอเนี่ยว่าเราที่เราที่ว่าดีนี่เนี่ยเรายังคงได้ที่ได้จากโควิด-19กาลามาจะมาเอ่ยวันนี้ตัวเองไล่ที่สาธารณสุขเปียกที่สาธารณสุขที่เดียวเดียวที่สาธารณสุขเปียกที่สาธารณสุขเพื่อนเราจะรู้ที่กงที่สี่เดียวที่สาธารณสุขที่สาธารณสุขเพื่อนเราจะรู้ที่ public การอยู่ตรงตรงนี้ที่เรียกชีวะเนี่ยนับเพียวว่าดีอาชีพการเนี่ยเลยแต่กูสอบไปเรียนชีวะเนี่ยสอบไปเรียนชีวะสุดท้ายก็เลยรู้ที่จะไปอาชีพคือที่โควิด-19กาลมาตั้งยังชีวิตคุณเลยตัดเตรียมไปอาชีพวันบีเอสมาตัวยังเนี่ยยังคงอยู่ประมาณนี้สิสี่ดีเราไงล่ะวะนี่สิผมมันพิเศษไปเรียนชีวะไปคิดเดี๋ยวสุดบอกว่าเราตัดที่จะต้องมาชิดตานี่เพียวที่จะต้องมางานที่นี่สิแต่กูสอบไปเรียนชีวะไป ก็เป็นอะไรดิกาลาบุดีกาตัวเช่นกาลาจุดยังเราไปเลยข้าจะไปเยอะปะไปเยอะก็ยังไปเลยข้าจะเราเราดีกว่ามาบุคือเดวิยาเกี่ยวเนี่ยตัวอะไรยังไปเลยจ่ายเลยไปตัวอะไรที่นี่มาเลยเราเนี่ยตัวเราการีฮะสิ่งตรงนี้ข้าอย่างนี้เปียวเสียที่ไปที่สุดเปียที่นี่ใช่ไหมไอ้มาซื้อบางที่เดียร์ก็เราจะทำงานนี่เปียวเช่าทางคนทางเราที่ไปยังไปเยอะกาลามาตัวอะไร กูยงเดียมพูดอะไรกาลาบอกแต่เช่นไปเยอะกาลาเราไปมาหรอกกาสิเท่าตัวอย่างนี้เปียวน่าเท่าไงอ่ะจ้ะที่สุดไปบ่เอ้ยที่เดียวกันสุดสุดบังก์เราจะเป็นอย่างนี้เปียวตรงที่ที่เนี่ยเจ้าเนี่ยตัวหลานนี่เฉยเฉยไปเนี่ยเออไม่กี่เนี่ยจันรู้ไว้เบียสมาตัวยังไงมาที่โควิด-19กาลาที่ว่าตายสุดกาลาเฉยเฉยมาบ่แต่มาเห็นเนี่ยอาจจะวิ่งทางหน้าป่ะเนื่องจากเปียที่เนื่องจากจะเป็นเนี่ยที่สองเอฟฟูดก็จันรู้ที่ไม่อะไรเฉยเฉยไป ก็เรียกเราก้าวมาดีนั่นแหละบอกน่าชีวิตช่างสุดสุดสิ่งเดียวที่ชีวิตเราใช้ตลอดมาที่ชีวิตเราต้องบุเนี่ยเราควรจะรู้เส้นทางที่เราจะรู้ก้าวมาท่าชีวิตที่เราใช้เนี่ยมาไปมาเราไม่ติดที่ได้อยู่
သုံးနိုင်အောင်တကူလဲကျွန်တော်တို့ဒီရင်လိုင်းနေကျွန်တော်ဘိုင်ယာဒီကိုနိုင်ကလည်းထောက်ပံ့ပေးတဲ့အခြေအနေလေးဆောင်ပေးတဲ့အခြေအနေရှိပါတယ်ဆိုတော့နောက်တစ်ခုကကားတွေကကားကွင်းတွေကိုရောက်ပြီဆိုလို့ရှိရင်တန်ရှင်းကိုဆောင်ရွက်ကြရပါတယ်ဆောင်ရွက်တဲ့အခြေအနေမှာလည်းတန်မာရင်အားကစားဝန်ကြီးဌာနကနေပြီးတော့ထုတ်ပြန်ထားတဲ့ဒီအသုံးပြုရမယ်ဟိုဒီကိုတက်စီရီလိုဟာမျိုးကိုအသုံးဖို့ကျွန်တော်တို့စီစဉ်ဆောင်ရွက်ရသလို CNG တုံးရင်နေဖြစ်တဲ့အတွက် CNG O တွေကိုမထိခိုက်စေဘဲနဲ့ chemical attack မဖြစ်စေအောင်အတွက်ကိုလည်းကြိုးပြုဆောင်ရွက်ရတဲ့ခြေတွေကိုလည်း YBS modeling တွေကနေပြီးဆောင်ရွက်ပါတယ်ခင်ဗျာအဲ့တော့နောက်တစ်ခုကကားပေါ်မှာဒီတက်လာပြီဆိုလို့ရှိရင်အဓိကအဖြစ်ရုပ်တဲ့ရုံစင်းချိန်ဆိုရင်ကျွန်တော်တို့ကားတွေကအင်တန်ဟိုပိုကျက်တာရှိပါတယ်ခင်ဗျာရခင်ကာလတော်တော်များများမှာလည်းရုပ်တဲ့ရုံစင်းချိန်ဟာကားအချက်ဆုံးကာလပဲဖြစ်ပါတယ်ခင်ဗျာနောက်အခု COVID-19 ကာလအတွင်းမှာပေါ့အခုရုံးနေပြန်ဖွင့်ပြီးတချို့လုပ်ငန်းတွေမှာပြန်သွားလာတဲ့အခြေအနေပေါ့ရုံးပိရက်တွေကျော်လွန်လာတဲ့အခြေအနေမှာလည်းရုံးတဲ့ရုံစင်းချိန်တွေမှာတော့ကားပေါ်မှာလူကြီးတဲ့ပုံများပါတယ်အဲ့တော့ခုနောက်ပိုင်းမှာတော့ mask ကိုတက်ပြီးတော့စီရဲ့ခီးတဲ့တွေလည်းရှိပါတယ်တချို့ဆိုရင် face shield တွေဒီလက်အိတ်တွေနဲ့ဟိုစီရဲ့ခီးတဲ့လည်းရှိတယ်လို့တချို့ကြလည်း mask တက်ပြီးတော့ကားပေါ်ရောက်တော့မှ mask ကိုမျက်စိမှာကြံရှိလိုက်တဲ့ခီးတဲ့မျိုးကိုလည်းတွေ့ရတယ်ရှိပါတယ်ဒါတော့ကျွန်တော်တို့ motor ရင်းတွေမှာ CCTV တွေဒီဟိုတက်ဆင်ထားတဲ့ခါကျတော့ကျွန်တော်ပြန်ပြီးတော့ကြည့်လို့ရှိရင်တွေ့ရတာရှိပါတယ်အဲကားကျတဲ့ကာလမှာဆိုရင်တော့နောက်တစ်ခုက social distancing ပေါ့ကျွန်တော်တို့ဒီအရှိဆုံးကားလို့ပြောလို့ရတဲ့ကားက10.5 meter ရှိပါတယ်10.5 meter ကားမှာခုံစီးလူစီးပဲဆိုရင်36လူစီးလို့ရပါတယ်အဲ့တော့မတည့်ရစီးရလူဆိုရင်ကားစင်းမှာ50-60လောက်ပါတာပေါ့ဗျာအဲ့တော့ခုံစီးစီးရဆိုရင်တော့ကျွန်တော်တို့ကဒီ social distancing ကိစ္စမှာအင်တန်မှခဲ့ရင်လေလို့ဟောကျွန်တော်နေနဲ့မြင်ပါတယ်အဲ့တော့အဓိကကတော့ကားပေါ်မှာဒီကားပေါ်မတက်ခင်ပါလေဒီလက်ဆေးရာကိုတန်ရှင်းရှင်းပေါ့ hygiene ဖြစ်အောင်နေဖို့ပေါ့နောက်တစ်ခုကကားပေါ်တက်လာရင်လည်း mask ဆိုဟာမျိုးတုံးဖို့ကားပေါ်ပြန်ဆင်းရင်လည်းတက်တန်ဆေးရေတုံးဖို့ပေါ့အဲ့ covid ကာလမတိုင်ရင်ကာလပေါ့ကျွန်တော်ပိတ်ရက်တွေမတိုင်ရင်ကာလတွေမှာလေဒီကိစ္စတွေစပြီးကြားပြည့်ရဲ့အချိန်မှာဟိုအဓိကအဖြစ်လူတွေလူသွားလူလာများတဲ့နေရာတွေပေါ့အဲ့နေရာတွေမှာလက်ဆေးကန်တွေကိုစပြီးဆောင်ရွက်ပါတယ်လက်ဆေးကန်တွေဆောင်ရွက်တဲ့နေရာမှာရက်ွက်နေပြီးလူတွတ်တော်ပုံစံလေးတွေ YRDA YCDC စတဲ့ဒီဒီရနေပြီးစုပေါင်းပြီးတော့လက်စေးကန်တွေဆောင်ရွက်ပါတယ်။နောက်တချို့အဲလူနေလူသွားများတဲ့အမှတ်တိုင်ဧရိယာတော်တော်များများလက်စေးကန်တော်တော်များများလုပ်ပေးပါတယ်။ပြည်သူတွေကလည်းကားပေါ်ဆင်းလာတဲ့သူကလက်စေးပြန်လဲ။အဲလက်စေးရဲ့အခြေအနေရှိပါတယ်။ကားပေါ်မှာလည်း YBS ကားတွေပေါ်မှာစနစ်တိုက်စာတွေထားပေးပါတယ်။တချို့အခြေအနေမှာကျတော့လည်းစနစ်တိုက်စာဘူးကတခါကြာချင်းလူရဲများတဲ့ခါကြောင့်ရှင်စနစ်တိုက်စာဘူးကတည့်ရတဲ့နဲ့ပါသွားတဲ့အခြေအနေလေးလည်းရှိပါတယ်။အဲ့တော့ပြန်ပြီးတော့ဖြည့်ဆည်းပေးရတာဟုတ်ဘူးလူရဲ့လက်ဆေးကံကြောင်းမင်းကျင်လို့ပါအဲ့တော့လက်ဆေးဖို့ဆိုလို့ရှိရင်တန်းစီပြီးတော့သူတို့ဆေးကြလားဒါမှမဟုတ်တိုးဝေပြီးတော့ဆေးသလားတိုးဝေပြီးဆေးရဆိုရင်တော့တိတ်ပြီးတော့မကောင်းပေါ့နော်ဟာလက်ဆေးကံနေရာတော့မင်းဟိုလူစီကားရဲ့နေရာတွေပါဆိုရှင်သူကနှစ်ခုလောက်ရှိတာရှိပါတယ်နှစ်ခုသုံးခုလောက်ရှိတယ်ဒီအခါကျတော့သူကအလှဲ့ကြပဲဆေးပါအဲ့ကာလမှာလည်းတိတ်ပြီးတော့တိုးဝေပြီးတော့ဆေးရပြီးတော့မရှိဘူးအဓိကကတော့တိုးဝေရဆိုတဲ့နေရာမှာခုနကားပေါ်တက်တဲ့အခြေပေါ့ဒါတော့နောက်ပိုင်းမှာသူရဲ့အရှိပေါက်ကတက်တယ်ကျတော့နောက်ပေါက်ကဆင်းတယ်ဆိုရယ် practice ကကျတော့ရလာတဲ့ခါကျတော့သူရဲ့သိပ်တိုးပြီးတက်တယ်ဆိုတော့လည်းနေသွားပါတယ်ခင်ဗျာတယောက်ချင်းစီတက်တယ်ကောင်းမှသာနည်းနည်းလေးဟိုဒီအဲရုံးတဲ့ရုံးစင်းချိန်တော့မကျက်တာပေါ့အခုဒီ covid ကာလဒီရုံးတဲ့ရုံးစင်းချိန်မဟုတ်ဖဲနဲ့ကျန်တဲ့အချိန်တွေမှာကျတော့နေကင်းနေလေလို့ဟာပြောမှဆိုလို့ရှိရင်သူကကားပေါ်မှာလူ5 6ယောက်လောက်ပဲပါတယ်ခီးစင်နေလည်းရှိပါတယ်ဒီအချိန်တွေမှာကျတော့လူရဲ့သိပ်ကိုထွက်ကြအောင်မထွက်ကြအောင်အဓိကရုံးချိန်ကျောင်းချိန်တွေမှာပဲသွားလာမယ်လို့ကြတာဆိုတော့ကျန်တဲ့အချိန်တွေမှာတော့ကားရီထောင်ချောင်ရှိရှိရှိတယ်ဒီလိုတော့ရှိပါတယ်ဟိုလက်တန်ရှင်းရဲ့ပတ်သက်လို့လေအဲ့တော့ဒီဟိုလက်ဆေးရတာပေါ့နော်ဒီခါလေးလူကများတယ်လက်ဆေးကနှစ်ခုသုံးခုဆိုရင်တော့မှအဲ့ဒီခါလေးတော့လူစောင့်ရတာပဲနည်းနည်းလူစုပြီးစောင့်ရတာပေါ့အားလုံးဆေးမဖြစ်တဲ့ခါကျတော့အဲ့တော့ hand sanitizer လည်းခုကစစသားပြောသူလို့ပေါ့ထားလို့ရှင်ယူယူသွားတယ်ဆိုတာအဲ့တော့ hand sanitizer ဒါလေးအဲ့လို BPI ကအခုလိုအသေးလေးတွေထုတ်နေပါတယ်အဲ့ဒါကိုကြော်ညာပေးပြရစေဒါ BPI ကထုတ်တာပါအဲ့ဒါကိုယ့်ဟာကိုယ်ရဲ့ထားပြီးတော့ကိုယ့်အိတ်ထဲမှာထားလို့ရတယ်အဲ့ဒါဆိုလို့ရှိရင်ဘလူးအိုဗာလည်းစောင့်ပြီးတော့လည်းဆင်းနေကြမလို့ကိုယ့်ဟာကိုယ်ပေါ့နော်ကိုယ့်စိတ်ထဲမှာဒါဒီညနေမတန်ရှင်းမှုထင်လို့ရှိရင်ချက်ချင်းကိုယ့်နဲ့ကိုယ်ကိုတန်ရှင်းအောင်လုပ်လို့ရပါတယ်ဒါဘလင်းကို800ဆိုတော့တိတ်တော့မပေါ်ဘူးဒါပေမဲ့တိတ်ကြီးတဲ့ဈေးကြီးတယ်လို့လည်းပြောလို့မရဘူးဒါတစ်ချိန်လုံးနဲ့သုံးနေကြမလို့ပါကိုယ့်အိမ်မှာကိုယ်သုံးကြမလို့ကိုအိမ်မှာဆိုရင်ဆက်ပြန်နေလက်ဆေးလို့ရတယ်။ဒါပေမဲ့အဲ့လိုအပြင်သွားတဲ့အခါအထူးဖြင့်ပေါ့ဟိုဘတ်စ်တွေဘာတွေမှာသွားတဲ့အခါကြလို့ရှိလို့ရှင်တော့ဒါလေးတစ်ခုကကိုအိတ်ထဲမှာထည့်သွားတယ်ဆိုလို့ရှင်အများကြီးအဆင်ပြေပါတယ်။အဲ့တော့အဲ့ဒါလေးတော့
ဟိုကျွန်မပြောချင်ပါတယ်ဆော်လဲဆော်ဩချင်ပါတယ်ဘာဖြစ်ဆိုတော့ဟိုမှာလက်ရှိကမှာစောင့်နေဖို့ဆောင်းဆောင်နေတာတွေလည်းအဆင်ပြေတယ်နောက်တစ်ခုကလက်ရှိကနေပတ်သက်ပြီးတော့ဟိုလက်ကိုတုပ်ဖို့ကြတော့ဘယ်လိုလုပ်ကြမလဲဆိုတော့လက်ဆူဆူကြီးနဲ့ပဲဆက်သွားကြတာဘယ်လိုအခြေအနေရှိလဲညာဖြင့်ချုပ်နေရာတွေမှာတော့လက်ရှိကချုပ်နေရာတွေမှာတော့ဟို tissue paper ဆိုတာမျိုးထားပေးထားရှိပါတယ် tissue paper အဲ့ဒါလုံလုံလောက်လောက်ထားပြလို့ရမယ်မထင်ဘူးဘာဖြစ်လဲဆိုရင် tissue paper အရန်ကုန်မှာပဲဟုတ်ကဲ့ဟို tissue paper တရချင်းနဲ့တကယ်တော့လက်ကိုချက်အောင်လုပ်လို့မရဘူးเนาะဒီ tissue paper ကပါပါလေးရဲ့အဲ့တော့တကယ်ချက်အောင်လုပ်မယ်ဆိုရင်3 4ရက်ဆွဲပြီးတော့လုပ်ရမှာပဲလူတိုင်းကတယောက်ကနေပြီးတော့3 4ရက်လောက်ဆွဲပြီးလုပ်ရင်မယ်ဆိုရင်တော့ tissue paper တော့ကြာကြာခံမှာမဟုတ်ဘူးအဲ့ဒါကြောင့်လေဒီလို hand sanitizer လေးပေါ့เนาะကိုယ့်ဟာကိုယ်ကိုယ်တခိုင်းတနိုင်းတပိုင်းလေးတွေလက်ထက်မှာရှိမယ်ဆိုလို့ရှိရင်ဟိုအဲ့ဒီပြဿနာလေးနည်းနည်းဟိုကင်းရှင်းတာပေါ့ဟုတ်ကဲ့နောက်တစ်ခုကနေပြောမေ့ချင်တာကလေဟိုရုံးသွားတာပြောတော့ရုံးသွားယူလာအများဆုံးပဲပေါ့အဲ့တော့ကြမ်းတဲ့အချိန်ကြီးမှာဘာအတွက်သူတို့သုံးကြလဲဟိုအများဆုံးကပေါ့ဈေးသွားဖို့အတွက်သုံးကြလားတခြားဟိုစဉ်းစားလို့ရတာတော့ရုံးသွားယူလာတော့သိတာအလုပ်တက်တာတော့ဒါတော့နားလည်ပြီလားဒါပေမဲ့အဲ့ဒီဟာအပြင်မှာဆိုရင်ဈေးသွားဖို့အတွက်သုံးကြတာဘာအတွက်အဓိကဆိုထားပြီးတော့ဒီ public transport ကိုသုံးကြတယ်ဟုတ်ကဲ့မင်းညဟိုကျွန်တော်တို့ဒီ public transport ကိုခုနစီးနေတဲ့လူကဟိုနအခြေခံဝန်ထမ်းတွေပါပါတယ်ပြီးတော့အခြေခံလူမ်းစားလည်းရှိပါမယ်ပြီအဲ့တော့အဓိကအဖြစ်ခုနရုံးတက်ရုံးစင်းချိန်ဒီမှာကဝန်ထမ်းတွေတော်တော်များများပေါ့ကုမ္ပဏီဝန်ထမ်းဖြစ်ဖြစ်ဟိုအစိုးရဝန်ထမ်းဖြစ်ဖြစ်ဒီခုနတဲ့အောင်လုပ်ရုံဝန်ထမ်းဖြစ်ဖြစ်သွားကြတယ်အဲ့အချိန်မှာကျတော့ချို့ကြတော့ဈေးသွားတယ်ဆိုတာလည်းကျွန်တော်မနေ့စောစောပိုင်းပဲသွားကြတာများပါတယ်ပြီဒီသွားရဆိုတာလေဟို public transport ကြီးနဲ့သွားရဆိုတာခဲရမှာအဓိကအဖြစ်ကတော့ဟိုတလျားတလျားသွားဆိုမဖြစ်မနေသွားရတဲ့ကိစ္စမျိုးပေါ့တချို့ကြတော့လေအလုပ်ကိုအနေကင်းလောက်မှသွားရတာမျိုးပေါ့ဟိုပေါ်လာတဲ့အလုပ်ပေါ်မှာမူတည်ပြီးသွားရတဲ့ဖြစ်နေပြီတချို့ကြတော့လေကျန်းမာရေးကိစ္စအနေနဲ့သွားရတဲ့ဟာမျိုးဆိုတော့ public transport ကိုသုံးလာပါအမေခင်ဗျအဲ့တော့ဟိုများအဖြစ်ကတော့ဟိုဈေးဆိုတာကြတော့လေမင်းကျွန်တော်တို့ဒီနေထိုင်ရာနေရာဝန်းကျင်နားမှာပါရှိတဲ့အခါကျ public transport နဲ့ပြီးပြီးသွားရဆိုတော့နေပါလေဒါပေမဲ့အဝေးကိုသွားတဲ့အခြေအနေကြတော့ခုနကပြောလို့ပေါ့တချို့ကြတော့ဈေးရောင်းတဲ့ဈေးရဲ့ကိုယ်တိုင်လည်းပြန်ပြီးစီးတဲ့အခြေအနေရှိတာဒါအဲ့ဒါကလည်းမနေ့ဆော့ဆော့လို့အခြေအနေပါအခုကာလတွေမှာတော့နေကင်းနေလေဆိုလို့ရှိရင်ကျွန်တော်ခုနကတင်ပြလို့ပေါ့ဒီ5 6ရောက်လောက်ပဲပါတယ်ခီးစင်တွေလည်းရှိတယ်6ရောက်9ရောက်လောက်ပဲသွားအဲ့ဒါကြတော့ခုနကလိုမဖြစ်မနေသွားတဲ့နေရာပေါ့တနေရာတနေရာသွားမယ်အခြေအနေလေးနော်ဈေးရုံဈေးကန်သွားတာမျိုးလည်းဖြစ်ကောင်းဖြစ်နိုင်ပါတယ်ဒီလိုအခြေအနေမှာ public transport သုံးရတာများပါတယ်လို့ဆိုလို့ရှိရင်မလို့အဖဲနဲ့အပြင်ထွက်တဲ့အလေးထားလေးကတော့နည်းနည်းနည်းသွားပြီပေါ့အခုကျွန်တော်တို့ဒီ public transport ကိုစီးနေတဲ့လူဦးရေအရေအတွက်ကိုကြည့်မယ်ဆိုလို့ရှိရင်အရင်ခုနစောစောကကျွန်တော်တင်ပြခဲ့လို့ပေါ့ပုံမှန်အချိန်တုန်းကတနေ့ကိုအစင်း 4,500 လောက်ပုံမှန်သွားတယ်ခီးတွေက 7.8% 2.5% ကနေ 2.5% ထိသွားတယ်အခုအချိန်ဒီမှာကျတော့ကျွန်တော်တို့ကရင်းစည်းရေက 1,300 ကနေ 2,000 ကျားပဲထွက်တော့တယ်ခင်ဗျအဲ့မှာပါခီးတွေသူ့ဘောင်ကလည်းတသိန်းကနေ3သိန်းကျားပဲသွားတော့တယ်ကတော်တော်တော့ညော့နေသွားတယ်ဆိုတဲ့အခြေအနေ။ဆယ်ရာခိုင်နှုန်းတော့ပဲသွားတော့တယ်ပေါ့။ဟုတ်ပါရဲ့မင်းပြန်ကျွန်တော်တို့ဆယ်ရာခိုင်ဟုတ်ကဲ့ပါခင်။အဲ့တော့အဲ့လိုဆိုလို့ရှိရင်ဟိုမင်းပြောချင်တာအဲ့လိုဆိုရင်တော်တော်တော့ဟိုမလို့အဖက်နဲ့မထွက်ဖို့အလေးကျင့်နေရတော့နည်းနည်းရလာတဲ့သဘောပေါ့။ဟုတ်ကဲ့။အဲ့ဒါလည်းကောင်းပါတယ်။ဘာဖြစ်လို့နောက်ဆုံးကျတော့အလေးကျင့်မယ်ပေါ့နော်။မလို့အဖက်နဲ့ရှောက်ပြီးတော့လေတဲ့အလေးကျင့်လေးကိုနည်းနည်းထိန်းနိုင်မယ်ဆိုလို့ရှိရင်လေဒီသွားရင်လာရင်လေဒီယောဂဦးမဲ့အန်ဒီယောကိုလည်းထိန်းသွားလို့ရတာပေါ့။အဲ့တော့အဲ့ဒီအနေနဲ့ဆိုတော့အတမီးကတော့ဘတ်စကားကိုနေ့စဉ်စီးနေတဲ့ဟိုပက်ဆင်ဂျာတယောက်လို့နားလည်ပါတယ်အဲ့တော့တမီးအနေနဲ့ဘတ်စကားကိုနေ့စဉ်စီးတယ်ဆိုတော့အဓိကဘာအတွက်စီးတာလဲဘယ်ဘာအလုပ်သွားဖို့လားပြောပါမကြောက်ဘူးတမီးကြည့်လိုက်အောင်ပဲဘက်ကပြဿနာရှိနေတယ်လို့ဟုတ်ကဲ့လေအခုမှအတန်ထွက်။ဟုတ်ကဲ့ပါ။ဒီနာဘာနေတမီးကနာနာရဲ့အာတမီးကဟိုနည်းနည်းအတန်ပြဿနာဖြစ်နေလို့အမေအဆင်ပြေလားမသိဘူးအခုရပြီ။အဟုတ်ကဲ့အမေကြာတယ်ဟုတ်ကဲ့ပါအမေတမီးကနာနိုင်လို့ခေါ်ပါတယ်အမေတမီးကဟိုဟာဒေါဘုံမှာနေပါတယ်သမီးအလုပ်သွားရတာတော့ဒီလှိုင်းတရားရွှေလင်းမဲစမှုဆောင်မှာရှိရယ်ညီမရွှေနကစာကြိုးရေးစာစုပုံကြီးမှာသမီးအလုပ်လုပ်ပါတယ် graphic designer အလုပ်ကိုလုပ်ပါတယ်အမေအေးအဲ့လိုမျိုးဆိုတော့သမီးနေ့စဉ်ဒီ desk ကိုဆေးရပါတယ်အလုပ်သွားဖို့အတွက်ဒီဆေးရတာပါအမေ
အဲ့ဒီရလို့ရှိတဲ့အခါမှာဘာခက်ခဲတွေများကြုံရလဲနေ့တိုင်းနေ့တိုင်းနေ့တတူပါပေါ့နော်ဘယ်လိုပို့ပြီးတော့သမီးတို့တွားရလာရေးကိုအဆင်ပြေအောင်လို့ပို့ပြီးတော့ဘာလုပ်ပေးနိုင်မလဲလို့စိတ်ထဲမှာရှိတယ်ဟုတ်ကဲ့ပါမီသမီးကဒီလိုမျိုးနေ့စဉ်ပေါ့နော်သမီးစီးရဲဆိုပြီးနေသမီးအဲသမီးစီးတဲ့နေရာဒီဂိမ်းစာလိုမျိုးဖြစ်နေပါတယ်အမေဒီပစွန်အောင်စာတိုက်ကနှစ်ပိုင်းကသမီးစီးရဲ့အချက်အတွက်ဒီဒိဋ္ဌာလုံးမျိုးဖြစ်နေတဲ့အတွက်တမီးစီးရတာတက်ရတဲ့အချိန်ကလည်းတမီးဘာပြဿနာမှမရှိပါဘူးအဆင်ပြေပါတယ်အဲနောက်တစ်ခုကဒီ63ကိုစီးလိုက်တဲ့လမ်းကြောင်းတစ်လျှောက်မှာလည်းအရင်ပေါ့နော်ကားပေါ်မှာလူတွေအရင်တိုးစိတ်နေတာမျိုးတွေတက်တက်ညံ့ညံ့စီးရတာမျိုးတွေမရှိပါဘူးအဲအဲ့ဒီအတွက်ကတော့တမီးတက်တဲ့အချိန်ပြေပါတယ်တမီးကဟိုက9နာရီခွဲမှစီးပါတယ်အမေဘယ်နဲ့9နာရီလောက်လောက်ကြာလဲရောက်ဖို့တမီးနိုင်သားရာကိုရောက်ဖို့ဆိုလို့ရှင်တော့တမားကြီးခွဲအဲ့လိုမျိုးတနားကြီး20အဲ့လောက်ကြာပါတယ်မိ။ဟောတော်တော်ကြာတာပဲ။အဲ့တော့ဒီတနားကြီး20တနားကြီးခွဲကြာရဲမှာဆိုလို့ရှိရင်တော့ကြက်တဲ့နေရာတွေတော့မရှိဘူးပေါ့။သမီးသွားတဲ့နောက်ကြောင်းကဟုတ်ကဲ့ရှင်။သမီးသွားတဲ့လမ်းကြောင်းတိတ်ပြီးတော့ဟိုအရင်ကြက်ကြက်တိတ်စီးရတာတိတ်မရှိပါဘူးမိ။ဟုတ်ကဲ့။နောက်ကြောင်းမှာရဲ့ပတ်သက်လို့သမီးဆွေးရင်ကသမီးဆွေးရင်နေရာရှိလားအဲ့လိုသွားရင်လာရင်ဟုတ်ကဲ့ရှင်။သမီးဒီ covid အတွင်းမှာတော့သမီးစိုးရိမ်ပါတယ်အမေ။အဲဘာလို့လဲဆိုတော့ကဒီသမီးတို့ဒီ max လကုန်ပိုင်းမှာပေါ့နော်ဒီ covid positive ကဒီမနိုင်ရမှာစတွေ့ပြီဆိုတဲ့အချိန်မှာတော့သမီးတော်တော်စိုးရိမ်ပါတယ်။အဲ့ဒီအတွက်သမီးတို့ max တွေတက်ပါတယ်။ဒါပေမဲ့ခီးသွားပြည်သူတချို့ပေါ့နော်တော်တော်များများကအဲ့ဒီအချိန်မှာဟို max တွေမတက်ပြီးပါဘူးလေ။ဟို max တွေမတက်တင်လည်းသူတို့သွားလာကြတယ်ပေါ့နော်။နောက်ဒီသမီးတို့ဒီတံပေါ့နော်တံမဟုတ်ဘဲနဲ့ဒီ April ပေါ့နော် April တရက်နေ့ကနေစပြီးတော့ခီးသွားပြည်သူတွေကဒီလိုပုံမှန်ပဲသွားလာလှုပ်ရှားနေတာကိုတွေ့ရပါတယ်အမေ။ဒါမှမဟုတ်သမီးတို့ stay at home လေဒီ April 10ရက်နောက်ပိုင်းမှာတော့မရှိသလောက်ကိုတော်တော်လေးရှားသွားပါတယ်အမေ။ဟို line ပေါ်မှာပေါ့နော် line ပေါ်မှာလူတွေမရှိသလောက်ရှားသွားတယ်ပြီးတော့ bus ကားတွေကလည်းတစ်ခုနဲ့တစ်ခုကျဲသွားပါတယ်။ bus ကားပေါ်မှာပါတဲ့တယောက်နှစ်ယောက်တည်းလဲဟိုတယောက်နှစ်ယောက်လောက်ပဲပါတယ်အမေ။အဲ့ဒီမျိုးတွေအခြေအနေတွေ့ရပါတယ်မိပြီးတော့နောက်ဒီလိုမျိုး stay at home ကနေပြီးတော့ပြန်ပြီးတော့ဟိုအလုပ်တွေဖွင့်တဲ့20နောက်ပိုင်းပေါ့နော်20နောက်ပိုင်းမှာလည်းသမီးတို့ဟိုအများကြီးမတွေ့ရသေးပါဘူးမိသူတွေကားစီးတာကိုအများကြီးမတွေ့ရသေးပါဘူးဟို mask တွေရောတယောက်စားနှစ်ယောက်စားကိုအဲ့ဒီမျိုးတွေ့ရတဲ့လူတွေမှာလည်း mask တွေတက်တာကိုသမီးတွေ့ရပါတယ်အခုဒီမေလာပိုင်းတဲ့ကိုရောက်လာတဲ့အခါကျတော့လူတွေကပုံမှန်ထွက်ကြရဲဆိုပေမဲ့ထိမ်းပြီးထွက်တာကိုသမီးတွေ့ရပါတယ်သမီးရဲ့အတွေ့အကြုံရပါတော့ထိမ်းပြီးထွက်တယ်ဆိုတော့ဒီ new day ဘိုင်းနေမှာဆိုသမီးတို့ကားတွေမှာကြီးလိုက်နေဆိုလို့ရှိရင် new day ဘိုင်းနေမှာလူသိမ့်ဟိုကားတွေပေါ်မှာလူသိမ့်မရှိပါဘူးဥပမာရှိပေါ့နော်12ရက်13ရက်လောက်ပဲသမီးရဲ့ lighter ဘက်မှာဘယ်လိုနေလဲဆိုတော့တွေ့ရတယ်ဒါပေမဲ့သမီးအလုပ်လုပ်နေရတဲ့ကနလေးသမီးတန်းပြတ်သွားတယ်။ကြားရလားမသိရှင်။အခုကြားပြီပြန်ကြားပြီ။ဟုတ်ကဲ့ပါ။ဟုတ်ကဲ့မေဒီလှန်တာယာဘက်မှာတော့အမေရဲ့ဒီလူနေထူထပ်မှုကြောင့်ပဲပြီးတော့နောက်ကဆက်ရုံလုံယုံနေရလဲလှန်တာယာဘက်မှာအရင်များတယ်မေ။အဲ့လိုမျိုးဖြစ်တဲ့အတွက်ဒီလှန်တာယာဘက်မှာတော့အခုနောက်ပိုင်းလဲလေပေါ့နော်သူတက်နေနေရပါပဲ။တို့ရှိမှာဒိုင်နာတွေရှိတယ်အမနေရများတော့အပြင်လေ။ဒါကကဓာကားရေပုံစံမျိုးပေါ်နေရဲ့အဲ့ဒီဘက်မှာလည်းအဲ့လိုပုံစံမျိုးထားမှလည်းလူတွေက mask တော့တက်ကြတယ်ဒါမျိုးနဲ့ social distance လုံးဝမရှိပါဘူးလေတက်တက်ညံ့ညံ့နဲ့စီးနေတာကိုသိတွေ့ရပါတယ်။နောက် ferry ပေါ့နော်ရုံးဝ season ပြီးတဲ့ ferry ဆိုတော့လည်းဒီလိုပါပဲ။ဟို mask တွေတော့ကိုယ်စီတက်ကြပါရင်လည်းဒါပေမဲ့ဒီလိုမျိုးတက်တက်တိတ်တိတ်စီးနေတာကိုသိတွေ့ရပါတယ်။အဲ့တော့တက်တက်တိတ်တိတ်နဲ့စီးရတယ်ဆိုတာလေဟိုကားရေနေရာမလုံလောက်လို့ပေါ့နော်။တမင်တော့ဘယ်သူမှတော့တက်တက်တိတ်တိတ်တော့စီးခြင်းမယ်လို့တော့မထင်ဘူး။အမတ်တက်ရဆိုတာလေဟုတ်ပါရဲ့တရားရခိုင်နှုံးလုံခြုံမှုတော့မဟုတ်ပါဘူးဒါပေမဲ့မတက်ထားနဲ့ဆာလို့ရှင်တော့အများကြီးပို့ပြလုံခြုံပါတယ်အဲ့တော့တမီးတို့လည်းကျုံတို့တော့ဟုတ်ကဲ့ပါတိုက်ပြောရမယ်ကိုယ့်ဘက်ကိုအဝေးမတ်စ်ကလေးတွေချုပ်ပါဘာဖြစ်လို့လဲဆိုတော့ဒီဟုတ်ကဲ့ပါမင်းတစ်ခါတော့မတ်စ်ကကြာတော့အရန်ဟိုဈေးကြီးဈေးတုံးရတာများလာတယ်အဲတခု300ဆိုတာတောင်မှဟိုသူကတစ်ခါပဲသုံးတာကိုတစ်ခါပဲသုံးလို့ဆိုတော့တစ်ခါလေးဆိုရင်တနေ့မှတစ်ခုမကလို့မှရှိတယ်။နောက်နေ့တိုင်းနေ့တိုင်းဆိုတော့အကုန်ကြာဈေးကနေပိတ်များလာမယ်။အဲ့ဒီအဝတ်ကလေးတွေဆိုရင်အဝတ် mask တွေဆိုရင်အခုတချို့ဒီဇိုင်းတွေအရဆိုရင်အထဲမှဟိုတီရှူးထည့်လို့ရတယ်။အဲ့ဒါထည့်လိုက်လို့ရှိလို့ရှိရင်ဒီဟိုဒီတစ်ခါသုံး mask တွေလောက်ကိုအကောက်ပဲဖြစ်တယ်လို့ပြောပါတယ်။အဲ့တော့အဲ့ဒါဒီတော့သမီးတို့လိုနေတိုင်းထွက်နေရတဲ့လူတွေစစ်သားစီခြင်းနဲ့နောက်သမီးပြောတာအခုပို့ပြီးတော့သုံးလာတယ်ဆိုတော့လေကားတွေပေါ်မှာထွက်တဲ့လူတွေကပို့သုံးလာတယ်ဆိုတော့
ကောင်းပါတယ်အဲ့တော့ဟုတ်ကဲ့ဆင်သမီးနေနေဒီလိုအသွာလာမှာပေါ့နော်နေတိုင်းသွားနေတဲ့လူတယောက်အင်းနဲ့အသွာလာမှာပို့ပြီးတော့အဆင်ပြေအောင်လို့အသွာလာမှာအာဒီလိုသွားရလာတဲ့အချိန်မှာလူတွေတိတ်မကြက်အောင်လို့ဗာမြအကြဉာဏ်တွေပေးခြင်းတယ်သမီးရဲ့အတွေ့အကြုံရဟုတ်ကဲ့ပါမီသမီးအတွေ့အကြုံရဆိုလို့ရှင်နော်သမီးတို့ကဒီပေါ့နော်ဒီရုံးဝင်တန်းနေရုံးဝင်တန်းနေပြီးတော့နောက်တစ်ခါကုန်းတာမျိုးဆိုလို့ရှိရင်သမီးတို့ဘက်ကားစီးတဲ့လူတွေနဲ့ရော့သွားမလားနော်ဒီအဲ့ဒါဒီဘာသမီးပြန်ပြောခင်ကခုကတော့ခုလည်းသမီးကောင်းမကြားလိုက်တော့ဘုံမျိုးကိုပြချင်ပါတယ်အမေသမီးပြန်ပြောပါယူခုကကြားရလားအခုပြန်ဟုတ်ဒါအခုကြားပြီခုကကောင်းမကြားလို့သမီးပြန်ပြောပါညုံဝင်တန်းနေကိုဘာလည်းမသိသမီးပြောနေတာအဟုတ်ကဲ့ပါရှင်ဒီလိုပါမေဒီရုံးဝင်တန်းနေအဲရုံးဝင်တန်းနေနောက်ကော်မီဝင်တန်းနေရှိပါတယ်မေသူတို့ကိုယ်ပိုင်ဆယ်လေးတွေဒါလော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 စီစဉ်ပေးမယ်ဆိုရင်လက်စကားစီပြည်သူတွေအနေနဲ့ဒီလိုပုံမှာကားတက်တဲ့ဂျန်ကနေပြီးတော့ကားတက်တဲ့အခြေအနေကနေပြီးတော့နည်းနည်းလေးတက်တာသွားမယ်ချောင်းကြည့်သွားမယ်လို့သမီးထင်ပါတယ်အမေအဲလုပ်ငန်းနေရှင်နေအကူညီတောင်းအောင်ပါနော်သူတို့ရဲ့ဟိုဝင်တန်းနေအတွက်သူတို့ကားလေးတွေလုပ်ပေးဖို့နောက်တစ်ခုကလည်းအမေဟိုသူစဉ်းစားတာပေါ့နော်ရုံးချိန်လေးကိုဟိုအလုံးတစ်ချိန်နဲ့မဟုတ်ဘဲနဲ့ stagger လုပ်လိုက်လို့ရှိရင်တစ်ချိန်စီလုပ်လိုက်လို့ရှိရင်တက်တာမထင်တာအလုံးဥမအလုံးကနေပြီးတော့9နာရီရောက်ဖို့မဟုတ်ဘဲနဲ့တချို့ကတော့7နာရီအရောက်စောစောလာတဲ့လူကလာ10နာရီမှလာတဲ့လူကလာစသဖြင့်ပေါ့နော်ဒီဇိုင်းပြီးဒီဇိုင်းပေါ့အဲ့လိုပုံစံနဲ့လုပ်လို့ရှိရင်များအဲဒီကြက်ကြက်သိသိသွားတဲ့ကိစ္စလေးကအဆင်နည်းနည်းအဆင်ပြေပို့ပြီးပြေထန်မှာမသိဘူးဟုတ်ကဲ့ရှင်တမီးလည်းအဲ့လိုထင်ပါရဲ့မေဘာလို့လဲဆိုတော့ကတမီးတို့ဒီဒီဇိုင်နာအပိုင်းတွေပြောရမယ်ဆိုလို့ရှင်တမီးတို့အိမ်ကနေလုပ်ရတာကြီးရှိတယ်မေတမီးတို့မှာနေ့စဉ်ဒီလိုမျိုးမနေ့9နာရီည9နာရီတက်မှတ်ထားပြီးမယ်လိုအပ်ရင်လိုအပ်တယ်လို့ညဘက်ဒီဇိုင်းကိုထပြီးဆွဲရတာမျိုးကြီးရှိတယ်မေအဲ့လိုချစ်တဲ့အတွက်အဲ့လိုဒီမားတွေကဆိုတော့အမီပြောသလိုပေါ့နော်9နာရီခွဲလို့10နာရီလို့အဲ့လိုမှသွားလဲဟိုဒီအလုပ်ချိန်လေးခွဲစားပေးမယ်ဆိုလို့ရှင်တော့တမီးတို့ဒီဒီလူတက်ကပို့ပြီးတော့အဆင်ပြေမှာပါမေအော်သမီးကဒီဇိုင်းနာဆိုလို့စိတ်ဝင်စားလို့မေးပြစီဘာဒီဇိုင်းတွေလုပ်လဲသမီးအော်သမီးကဒီလောလောဆယ်တော့ပေါ့နော်ဒီ graphic design မှာအရင်တော့ကတော့သမီးမီဒီယာမှာအလုပ်လုပ်ပါတယ်မီဒီယာမှာဆိုတော့သမီးဒီ magazine design magazine နဲ့မှာပါတယ်ပေါ့နော်ဒီဇိုင်းတွေလုပ်ရပါတယ်အခုကျတော့သမီးဟိုဒီမြမရွှေနှကားကိုရောက်တဲ့အချိန်ကျတော့သမီးက8ခွန်ဒီဇိုင်းတွေဆွဲရပါတယ်ပြီးတော့နောက်တစ်ခုကဒီဟို online မှာတင်မဲ့ပေါ့နော်သူတို့ page မှာတင်မဲ့ဒီဇိုင်းတွေသမီးဆွဲပေးရပါတယ်အဲ့တော့ကိုမြေဖုန်းနဲ့ကိုဒီဇိုင်းဆွဲပြီးတော့ချုပ်လေဟုတ်ကဲ့အဲ့လိုဆိုလို့ရှင်ဟိုမြန်မြန်ဖုံးဖို့လည်းတက်ပါတယ်နောက်ပြီးကိုဒီဇိုင်းနဲ့ကိုကြော်ညာလို့ရတာပေါ့ဟုတ်ကဲ့ပါမေဟုတ်တမီးစူးစမ်းပါမေမီနောက်ပြီးတမီးကဟို clean ရန်ကုန်ဟိုအခွဲမှာပါတယ်လို့ပြောတယ်အဲ့ဒါနဲ့ပတ်သက်လို့တမီးရဲ့လုဆောင်ချက်ကလေးတွေချို့ပြောပြနိုင်မလားကြုံတုံးပေါ့နော်အာဟုတ်ကဲ့ပါမေဟောတမီး clean ရန်ကုန်မှာတော့ချက်ချက်ဝင်ဝင်အဖွဲဝင်နေတဲ့တမီးပါတာမဟုတ်ပါဘူးအမေအဲသူတို့ရဲ့ဒီလိုမျိုးအမိုက်ောက်တဲ့အစီအစဉ်လေးတွေမှာတမီးတို့တစ်ဖက်တအားသွားပြီးတော့ဟောတမီးတို့ကုညီပေးခြင်းဖြစ်ပါတယ်အမေတစ်ဖက်တလန်းအမေပေါ့နော်အဲ့ဒီမှာတုံတိရရာဘယ်လိုလဲဆိုလို့ရှိရင်တမီးတို့အမိုက်တွေကိုတမီးတို့လိုက်ပြီးကောက်ရပါတယ်တမီးတို့ကောက်တဲ့အပတ်တော်ဆိုလို့ရှိရင်တမီးတို့ဒီလက်မှာအလှဲတန်းပတ်ဝန်းကျင်ကိုလိုက်ပြီးတော့ကောက်တယ်ပေါ့နော်ဟုတ်တယ်။တန်တန်ဝင်းစင်ကိုလိုက်ပြီးတော့ကောက်တယ်ဆိုတဲ့အခါမှာတချို့တွေကြတော့တမီးတို့လည်းအတူတူပူပေါင်းပြီးတော့ပြည်သူတွေကပူပေါင်းပြီးတော့ဟိုပါဝင်ကြတယ်။အဲတချို့တွေကြတော့လည်းမသိသေးတာလေးရှိရဲပေါ့မင်း။ဒါမဲ့တမီးတို့တွေကအဲ့ဒီအမိုက်တွေကိုလမ်းကျူလမ်းစားပြီးနောက်ကားလမ်းမာကြီးတွေမှာတမီးတို့လိုက်ပြီးတော့ကောက်ပြပါတယ်အမေ။ဘာဖြစ်လဲဆိုတော့အခုဆိုလို့ရှိရင် COVID-19 နဲ့ပတ်သက်လို့ပေါ့နော်။ COVID-19 တွေမကောက်ပါဘူး။တခြားကျန်းမာရေးကိစ္စတွေနဲ့ပတ်သက်လို့လည်းပတ်ဝန်းကျင်တန်းရှင်းရအင်တာမအရေးကြီးပါတယ်။ဘူကအမေတို့က COVID-19 ကြီးပဲအာယုံဆိုင်နေတဲ့အခါကျတော့တခြားကျန်းမာရေးအပြဿနာတွေကိုနည်းနည်းမိမိရောရောရှိနေကြတယ်။ဒါနဲ့မမိမရောမှာတော့အခုမုတ်တုံကလည်းဝင်လာပြီဆိုတော့ရာသီယောဂါတွေပေါ့နော်တုပ်ကွေးတွေစသဖြင့်အဲ့ဒါတွေကတော့စတော့မယ်။စတော့မယ်ဆိုတော့အားလုံးကနေပြပဝင်းကျင်တန်ရှင်ကြီးကိုယူဆိုင်ဖို့ကအင်တာမအရေးကြီးပါတယ်။ဒီလိုပဝင်းကျင်နောက်ဟိုတတိယခုထဲမှာသူတို့တွေးရှိကြအရာပေါ့နော်နိုင်ငံခြားကနေပြီးတော့သူတို့လေ့လာပြီးတွေးရှိကြအရာဆိုရင်ပတ်ဝန်းကျင်တန့်ချင်းတဲ့နေရာတွေမှာလေကိုဗစ်ပြန့်ပွားမှုပုံနေတယ်လို့သူတို့ခန့်မှန်းရတယ်ပေါ့ဒါကတော့ဘယ်လောက်တိကျတယ်မတိကျတယ်သူတို့ပြောလို့မရဘူးဒီကိုဗစ်နဲ့ပတ်သက်လို့ကတော့အခုမှအားလုံးကစပြီးလေ့လာနေရတဲ့အနေအထားပဲရှိတယ်ဆိုတော့တိတိကျကျပြောထားတာမဟုတ်ပင်နဲ့လေဒါလည်းမှန်နိုင်ဖို့ကတော့များပါတယ်ဘာပဲပြောပတ်ဝန်းကျင်တန့်ရှင်းတယ်ဆိုလို့ရှိလို့ရှိရင်အော်ကျမရေးနဲ့ပတ်သက်လို့အန်ဒီအနေနဲ့ပေါ့နော်အမျိုးနားလေစားတာပဝင်းကျင်တန်ရှင်းနေလေပိုးမွားတွေကမကြိုက်ဘူးလေပေါ့အဲပဝင်းကျင်တန်ရှင်းတဲ့နေရာမှာဆိုရင်က
ိုဗစ်ယောဂါနဲ့ပတ်သက်တဲ့ပိုးမွားတွေရတယ်ကြိုက်မှာမဟုတ်ဘူးလို့ဒီလိုပဲခံမှားရတာပေါ့အဲဒါကြောင့်မလို့ဒီအမိုက်ဟိုကောက်တဲ့ကိစ္စဟာအရေးကြီးတဲ့ကိစ္စမဟုတ်ဘူးထင်မင်းနဲ့အင်တာမအရေးကြီးတာအရေးကြီးပါတယ်နံပါတ်1ကတော့ဟိုစာကျမရေးတဲ့ပေါ့နံပါတ်2ကတော့ကိုယ့်ရဲ့ရွရွကြည့်လို့ကောင်းအောင်ပေါ့နံပါတ်3ကတော့ကိုယ့်ရဲ့ရွရွရဲ့သိခါပေါ့ရွရွတတ်တတ်ရှင်းရှင်းရှိတဲ့ရွရွနဲ့ညစ်ပတ်နေတဲ့ရွရွနဲ့ဘယ်လိုမှမတူဘူးမင်းကခီးသွားလို့ရှင်အမြဲပဲလမ်းမှာကြည့်ရဘယ်မှာအမိုက်တွေပစ်ထားလဲဆိုတော့အမိုက်တွေပစ်ထားတာမြင်လို့ရှင်နိုင်မှမကြည့်တော့ဘူးဘာဖြစ်လို့ပစ်ထားလဲပေါ့နော်ကိုယ့်ရဲ့ကိုယ့်ရွာကိုယ့်ရဲ့ကိုယ့်အိမ်ဘေးမှာကိုယ့်လမ်းမှာအဲ့ဒါကိုတွေးလို့ရှင်ကောက်လိုက်ပေါ့ဟိုအမြင်မတော်ရင်ကောက်လိုက်ပေါ့ကိုပြစ်ထားတာမဟုတ်လို့မကောက်ဘူးဆိုရဲစိတ်ဓာတ်ကိုတော့မကြိုက်ဘူးအဲကြောင့်မလို့မင်းအရင်လည်းပြောမှုပါတယ်ဟိုဂျပန်မှာဂျပန်ကိုရောက်ဖူးတဲ့မိတ်ဆွေတယောက်ကပြောတာသူဘယ်လိုသူသင်္ကန်းစာရခဲ့လဲဆိုတော့သူတက္ကစီနဲ့သွားတယ်ပေါ့နော်တက္ကစီနဲ့သွားပြီးတော့ဟိုဗမာတို့ထုံးစာပေါ့လေကားထဲမှာသွားရင်တူတာတခုဝါသွားတယ်တူပါတယ်တေးစာလေးပါလေးစားသွားပြီးတော့အဲ့တော့ဟိုဘက်ရောက်တဲ့အခါကျတော့ကားရဲ့ထွက်တော့သူကဒီစက်ကူတိုကလီကိုပြစ်လိုက်တာပေါ့ပြလိုက်တဲ့အခါကျတော့တက္ကစီသမားကဘာမှပြောသူကသူထပ်ပြီးကောက်တယ်ကောက်တော့သူနည်းနည်းရှက်သွားတယ်ရှက်သွားပြီနဲ့သူကအဲ့ဒီဟိုတန်တဲ့ဟိုတိကျနေစိတ်ရှိတယ်အဲ့ဒါကောင်းပါတယ်တိကျနေစိတ်ရှိတော့သူကမေးလိုက်တယ်ကျွန်ခင်ဗျားပြစ်ထားဖို့ဖယ်နေခင်ဗျားဘာဖြစ်လို့ကောက်ရလဲဆိုတော့ကျွန်တော်ပြစ်ထားဖို့ဖယ်နေဒါကျွန်တော်နိုင်ငံနဲ့ဟိုကပြန်ဖြေတဲ့အခါကျတော့သူတော်သင်္ကန်းစာလည်းရသွားတယ်ပေါ့နည်းနည်းလေးရှက်သွားတယ်ပေါ့အဲ့တော့ကျမတို့အားလုံးကဒီစိတ်ဓာတ်ရှိရမယ်အကိုမိုက်မဟုတ်လို့ဆိုပေမဲ့ဒါကိုနိုင်ငံမယ်ကိုရကိုရပဲကိုမိုင်မဟုတ်လို့ရှိရင်လည်းကောက်လိုက်ရမယ်ကောက်ပြီးတော့အနည်းဆုံးမှိုက်ပုံမှာထည့်ရမယ်ပေါ့နော်အဲ့ဒါဟာကျမတို့ရဲ့ကျမ်းမာရေးအတွက်ဒီနိုင်ငံရဲ့ဟိုပတ်ဝန်းကျင်တန်ရှင်းရေးဆိုတာပြည်သူတွေရဲ့ကျမ်းမာရေးအတွက်လည်းအများကြီးအထောက်အကူဖြစ်ပါတယ်အဲ့တော့အဲ့ဒါလည်းသမီးတို့ကနည်းနည်းအားပေးပါကိုယ်တိုင်းလည်းလုပ်ပြပါတခြားလူတွေလူချင်အောင်လို့လည်းဆွဲပါဆွဲဆောင်ပါနောက်ကျမတို့အခုဒီဆွေးနွေးပွဲမှာပါမယ်ဥစော်လွင်ရတော့ဟုတ်ကဲ့ပါတော့ရန်ကုန်တိုင်းဒေသကြီးသွားလာရေးမြမမြေထားပဲကဖြစ်ပါဟုတ်ကဲ့အဲ့တော့အခုပြောနေတာကတော့ဘတ်စကားတွေပေါ့နော်ကားတွေကိုအခုထိတော့ပေါ့ကားတွေကိုအဓိကထားပြီးပြောနေတာပေါ့နော်ဟုတ်ကဲ့ပြည်သူတွေရတဲ့တုံးတာတော့ကားတွေတုံးတာများတယ်ဒါပေမဲ့လည်းမြေထားကိုတစ်ချိန်တစ်ခါတော့ဒီနိုင်ငံမှာမြေထားတုံးတဲ့နှုံကပို့ပြီးတော့များခဲ့တယ်ဟုတ်ပြောမြေထားဟိုမြေငငယ်တုန်းကဆိုလို့ရှိရင်မြေထားနဲ့သွားတာသိပြောတာပဲကားနဲ့သွားတယ်လို့မဟုတ်ဘူးမြေထားနဲ့သွားတာစိတ်ထဲမှာအိမ်တိတိလေးထဲမှာသွားနေရတယ်လို့ပဲဟိုကားကတော့ကားပဲပေါ့နော်အဲ့တော့အဲ့တို့အမြင်မြန်မာမြေထားလေတော်တော်အခြေအနေကောင်းပါတယ်ပထမဦးဆုံးနေသွားဘူးတာမြေထားနဲ့သွားဘူးတာဘယ်လိုသွားဘူးလဲဆိုတော့မော်လ်မြိုင်ကိုသွားဘူးတယ်မော်လ်မြိုင်နောက်ဒုတိယတစ်ခါကျတော့မန္တလေးပေါ့နော်အဲ့တော့အဲ့တို့ကဆိုလို့ရှိရင်သိပ်သွားတာကောင်းတာပဲအထူးဖြင့်မန္တလေးသွားတာမှာလမ်းမှာညအေးရပြောခွဲမှာလားမသိဘူးအပြစ်မနာမှာပြစ်မနာမှာမြေထားရပ်ပြောညအေးရတိတ်ပြောစရာကောင်းတာပဲအဲ့ဒီတော့ဆိုလို့ရှိရင်ဒီဘုရားယုံကဘုရားယုံမှာရေချိုးရတယ်သူ့ဘုံပိုင်းမှာရေချိုးရတယ်ဆိုတော့ကလေးတွေဆိုတော့အဲ့လိုအပြင်မှာရေချိုးရတာပျော်တာပေါ့နော်နောက်မြေထားပေါ်မှာလဲဟိုအဲ့ဒီတော့မြေထားရတန့်နဲ့တန့်နဲ့ဟိုရိုးရိုးပဲပေါ့နော်တိတ်ဆိုဖာတွေဘာတွေဘာမှမရှိပါဘူးရိုးရိုးတက်သားပုံတွေပဲဒါပေမဲ့တန့်တန့်ပြန့်ပြန့်နဲ့တွားလာတာအင်တန်ကောင်းတယ်အဲ့တော့အခုမြေထားပို့ပြီးတော့မျက်နှာပွင့်အောင်လို့တော့စူးစမ်းနေတာပဲအဲ့တော့တားရနေနဲ့မြေထားကိုသုံးတဲ့ပြည်သူတွေကများလာတယ်လို့မြင်သလားအဲ့တော့ဒီပြည်သူတွေပို့ပြီးတော့မြေထားသုံးအောင်လို့ဘယ်လိုများစီစဉ်နေနောက်ပြီးဒီလိုဒီအချိန်မှာပေါ့နော်ကိုဗစ်အချိန်မှာမြေထားပေါ်မှာအန်ဒီကင်းစွာနဲ့သွားနိုင်လာနိုင်အောင်များဘယ်လိုစီစဉ်ထားလဲဟုတ်ကဲ့မင်္ဂလာပါဘေးစုခင်ဗျာကျွန်တော်ဒီဟုတ်ကဲ့ကျွန်တော်တို့မိသားအနေနဲ့ကျွန်တော်ဒီဟိုလက်ရှိဟိုပြေးဆွဲနေတဲ့အခြေအနေပေါ့လေကျွန်တော်တို့ဘက်ကလည်းကောင်းတဲ့ကောင်းအောင်ကျွန်တော်တို့စူးစမ်းပြီးတော့မှဆောင်ရွက်နေပါတယ်ခင်ဗျာအခုလက်ရှိဆိုရင်ကျွန်တော်ရန်ကုန်နဲ့မန္တလေးလမ်းပိုင်းဆိုရင်ကျွန်တော်လေးရထားကြီးကိုလည်းပြေးနေပါတယ်ခင်ဗျာအဲအလားတူပဲကျွန်တော်တို့ဒီပြည်လမ်းပိုင်းဆိုလို့ရှိရင်လည်းကျွန်တော်တို့အဲဟိုတန်ရှင်းတန်ရမှုရှိတဲ့လေးရထားတွေနဲ့ကျွန်တော်ပြေးဆွဲပေးနေပြီဖြစ်ပါတယ်ခင်ဗျာအဲ့ဒါပြင်ကျွန်တော်မန္တလေးမြကျနာလမ်းပိုင်းဆိုလို့ရှိရင်လည်းကျွန်တော်လေးအိတ်အဲကွန်ရထားတွေအားစကျွန်တော်စပြီးတော့မှကျေဆွဲပေးနေပြီဖြစ်ပါလေခင်ဗျာဆိုတော့ဒီကျွန်တော်တို့ဒီလက်ရှိနေထားရယထားကျွန်တော်တို့ဒီဟိုပြေးဆွဲမှုနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့မြမမိထားအနေနဲ့ကျွန်တော်တို့ကောင်းတဲ့ကောင်းအောင်စူးစမ်းပြီးတော့မှဆောင်ရွက်နေပါလေခင်ဗျာဟိုလက်ရှိ COVID-19 ကာလမှာတော့ကျွန်တော်တို့ဒီမျိုးပတ်ယထားတွေပြေးဆွဲတာရှိပါတယ်နောက်ပြီးတော့ကျွန်တော်တို့ဒီခီးဝေးယထားတွေပြေးဆွဲတာရှိပါလေခင်ဗျာ
မျိုးပယ်ရထားတွေနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ဒီအဲခီးသွားလာမှုကိုကန့်သတ်ဖို့ကိုဗစ် -19 ကာလအတွင်းမှာကန့်သတ်ဖို့လိုအပ်လာတာဖြစ်တဲ့အတွက်ကျွန်တော်ဧပြီလ10ရက်နေ့ကနေစပြီးတော့မှရထားပြည့်စွက်မှုကိုရှော့ချပြီးတော့မှကျွန်တော်တို့ပြည့်စွက်ခဲ့ပါတယ်ခင်ဗျာဒါလည်းအဓိကတော့ကျွန်တော်တို့ဒီခီးသွားလာတဲ့အခါမှာကျွန်တော်တို့အဲမဖြစ်မနေသွားလာရမယ့်ခီးတယ်များအတွက်ပဲရည်ရွယ်ပြီးတော့မှကိုဗစ် -19 ပြန့်ပွားမှုမဖြစ်အောင်လည်းကျွန်တော်တို့အဲကန့်သတ်ရှော့ချခဲ့ခြင်းဖြစ်ပါတယ်ခင်ဗျာအဲ့ဒါပြင်ကိုကျွန်တော်တို့ဒီဘူရာကြီးမှာကျွန်တော်တို့ရန်ကုန်မြို့ပတ်ယထာစီးတဲ့ခီးတယ်တွေမှာလည်းကျွန်တော်တို့ဒီ COVID-19 နဲ့ပတ်သက်ပြီးတော့မှကျွန်တော်တို့အဲယောဂါကူးစက်ပြန့်ပွားမှုကျော်နေနိုင်စေအတွက်ကျွန်တော်စူးစမ်းပြီးတော့မှကျွန်တော်တို့ဆောင်ရွက်ခဲ့ပါတယ်ပထမဆုံးအနေနဲ့တင်ပြရရင်တော့ကျွန်တော်တို့ဒီအဲမတ်လ23ရက်နေ့ကစပြီးတော့မှယထာစီးခီးတယ်တွေတော့ကျွန်တော်ယထာဝန်ထမ်းတွေကိုကျန်းမာရေးနဲ့ပတ်သက်တဲ့အသိပညာပေးမှုတွေကျွန်တော်တို့ရန်ကုန်ဘူရာကြီးမှာစပြီးတော့မှကျွန်တော်ဆောင်ရွက်ခဲ့ပါခင်ဗျာအသိပညာပေးမှုဆိုတဲ့နေရာမှာကျွန်တော်လက်ကမ်းကြော်ညာတွေဖြန့်ဝေတာနောက်ပိုစတာစတစ်ကာဒါတွေကိုလည်းကျွန်တော်ဆောင်ရွက်ခဲ့တယ်နောက်ပြီးတော့ကျမ်းမာရေးဝန်ကြီးဌာနကထုတ်ပြန်ကြေညာထားတဲ့ကျွန်တော်ကျမ်းမာရေးနဲ့ပတ်သက်တဲ့အသိပညာပေးမှုညွှန်ကြားချက်တွေကိုလည်းကျွန်တော်ရန်ကုန်ဘူရာကြီးပြန်ကြားရေးဌာနကနေပြီးတော့မှအဲခီးသွွားပြည်တွေများအနေကင်းစီအတွက်ကျွန်တော်တောက်လျှောက်ကြေညာပြီးတော့ဆောင်ရွက်ပေးခဲ့ပါခင်ဗျာအဲ့ဒါအပြင်ကိုကျွန်တော်ဒီအဲခီးတယ်တွေလက်တွေဒါဒါဒီကိုဗစ်ရောCOVID-19 ယောဂာနဲ့ပတ်သက်ပြီးတော့မှအဲလက်ဆေးဖို့လိုအပ်လာတာဖြစ်တဲ့အတွက်ကျွန်တော်ရန်ကုန်ဘူရာမှာရန်ကုန်ဘူရာကြီးမှာပဲကျွန်တော်လက်ဆေးကန်နေကျွန်တော်တို့အဲဆောင်ရွက်ခဲ့ပါတယ်အဲလက်ဆေးကန်ကတော့ပထမမူလရှိတာနှလုံးပေါ့နှလုံးကိုကျွန်တော်ဆက်ဆက်ချင်းမှာနှလုံးကိုကျွန်တော်လက်ဆေးဆက်ပြာစီတွေစပြီးတော့မှအဲဆောင်ရွက်ခဲ့ပါတယ်နောက်ပိုင်းမှာတော့ခီးဝေးရထားတွေအတွက်ကိုနောက်ထပ်အဲ၄လုံးပေစင်၄ခုနောက်မြို့ပတ်ရထားတွေအတွက်နောက်ထပ်ပေစင်၄ခုရန်ကုန်ဘူရာကြီးမှာကျွန်တော်ထပ်ပြီးတော့မှကျွန်တော်စီစဉ်ဆောင်ရွက်ပေးခဲ့ပါတယ်ဗျ။အဲ့ဒါပြင်ကိုကျွန်တော်ဒီအဲလိုအပ်တဲ့လက်ဆေးဆက်ပြာစီနောက်ဟင်းကျဲနောက်အရက်ပြန်စသည်ဖြင့်ဒါတွေကိုလည်းကျွန်တော်တို့အများကြီးကျွန်တော်ပံ့ပိုးဆောင်ရွက်ပေးခဲ့ပါတယ်ဗျ။အဲ့မှာဘေးစင်ထပ်ပြီးအမေရမယ်ဆိုရင်အခုအဲဘူရာတွေမှာပေါ့နော်ဘေးစင်တွေထပ်ပြီးတက်ဖို့အစီအစဉ်တွေရှိသေးလားဒါမှမဟုတ်အလုံးပြည့်သွားပြီလားနောက်ထပ်တက်ဆရာတွေရှိသေးလားဟုတ်ကဲ့ဗျ။ကျွန်တော်မြို့ပတ်ကျွန်တော်ဒီရန်ကုန်မြို့ပတ်လမ်းပိုင်းမှာတော့ကျွန်တော်အားလုံးမျိုးပတ်နဲ့ဆင်ခြေပုံ55ဘူတာရှိပါတယ်အမေအဲ့ဒီထဲမှာကျွန်တော်တို့ကအဲ့ဒီကျွန်တော်တို့အဲ့မတ်လကုံကန်နီးလောက်ကစပြီးတော့မှအဲခီးသွွားပြည်သူတွေအနေကင်းစေဖို့အတွက်ကျွန်တော်လက်ဆေးကနေလုပ်ဖို့ကျွန်တော်စပြီးတော့မှဆောင်ရွက်ခဲ့ပါတယ်အဲ့ကျွန်တော်တို့အားလုံးမျိုးပတ်ဘူတာမှာ28ဘူတာမှာကျွန်တော်တို့အဲ့ဆောင်ရွက်ပေးခဲ့ပြီးဖြစ်ပါတယ်ဗျကျန်တဲ့ဘူတာအသေးလေးတွေကတော့တော့ရေးခက်ခဲနဲ့ခီးသွွားလာမှုနည်းတဲ့အနေထားတွေနဲ့ကြောင့်ကျွန်တော်တို့အဲကျန်ခဲ့တာဖြစ်ပါတယ်ဗျအားလုံး28ဘူတာဆောင်ရွက်ပြီးဖြစ်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့လုပ်ဖို့အစီအစဉ်ရှိလားဒါမှမဟုတ်ဟိုနောက်ထပ်ဟို28ဘူရာဟိုနောက်ကျန်တဲ့ဘူရာလေးတွေကတော့မလုပ်တော့ဘူးဆိုတဲ့သဘောလားဒါမှမဟုတ်တဖြည်းဖြည်းလုပ်တော့မယ်ဆိုတဲ့သဘောလားအဲကျွန်တော်တို့တဖြည်းဖြည်းနဲ့တော့အခုဒါဆောင်ရွက်နေပါတယ်ခင်ဗျာအဲအချို့ဘူရာလေးတွေကြတော့ဟိုပတ်ကားပေးစင်ကြီးမဟုတ်တော့မှယာယီကျွန်တော်လက်ဆေးလို့ရနိုင်တဲ့အနေအထားတွေဖြစ်အောင်ကျွန်တော်တို့အများကြီးဆောင်ရွက်ထားပါခင်ဗျာဟိုမင်းကဒီလိုမေးရတဲ့ဘာဖြစ်လဲဆိုတော့တယောက်ကနေပြီးတော့ထောက်ပြလို့ပါဒီလက်ရှိကနေမှာဆိုလို့ရှိရင်ပေါ့နော်ဒီဥစ္စာကြီးရေရေပုံပိုင်ကနေပြီးတော့တချို့ဟာတွေကဒီသံတောင်းစနဲ့ပိတ်လို့ရတယ်ပေါ့တချို့ဟာတွေကပိတ်လို့မရဘူးပေါ့သူ့ရဲ့ပုံစံပုံမှန်တည်တယ်ပေါ့အဲသံတောင်းစနဲ့ပိတ်လို့ရတဲ့ဟာဆိုလို့ရှိရင်ပို့ပြီးအဆင်ပြေတယ်ပေါ့ဟိုအဆင်ပြေတယ်ဆိုတော့အမိုင်းနဲ့ကိုင်ကြီးတယ်ပေါ့အဲဒါကြောင့်ကိုင်ကြီးပါနောက်မှတတ်မယ်ဆိုရင်အစ်စ်တတ်မယ်ဆိုလို့ရှိရင်သံတောင်းစနဲ့ပိတ်လို့ရတဲ့ဟာတွေကိုဟိုတတ်လို့ရှိရင်ကောင်းမယ်ဆိုပြီးတော့အကြံပြုတာပါအဲဒါကြောင့်ဒါကိုအမြဲလည်းသားတို့ကိုမျက်မျှလိုက်တာပါဒါတည်းအစ်စ်တက်မယ်ဆိုလို့ရှိရင်တော့အဲ့လိုဟာမျိုးကပုံများကောင်းမလားလို့ဟုတ်ကဲ့ကောင်းပါတယ်မေကျွန်တော်တို့နောက်လုပ်မယ်ဆိုလို့ရှိရင်လည်းကျွန်တော်နောက်လုပ်တဲ့ဟာတွေကိုလည်းအဲ့လိုပုံစံဖြစ်အောင်ကျွန်တော်ဆောင်ရွက်ပါမယ်ခင်ဗျာနောက်မိသားပေါ်မှာကြတော့အန်ဒီကင်းရှင်းမှုတွေနိမိသားပေါ်မှာကြတော့တိတ်ကြကြတတ်တတ်ကြောရှိမယ်လို့မထင်ဘူးလူတွေတိတ်ကြတာအဲမြို့ပတ်နဲ့အခုကျွန်တော်တို့မြို့ပတ်ကိုယထားတွေနဲ့ပတ်သက်ပြီးတော့ကျွန်တော်မင်းတပိုင်းလေးတစ်ချိန်ပါပဲခင်ဗျမင်းတပိုင်းရုံးချိန်ယထားတွေဖြစ်တဲ့အတွက်နည်းနည်းတော့လူဟိုတအားကြီးတော့မကြောက်ဘူးခင်ဗျအဲထိုင်ကုန်ဈေးလောက်ကိုတော့ကျွန်တော်တို့အဲစီးတဲ့သဘောတော့ရှိပါတယ်ခင်ဗျတအားကြီးတက်ညက်ပြီးတော့မှစီးနေတဲ့အနေကတော့မရှိပါဘူးကျန်တဲ့အချိန်တွေကတော့နေခင်းပြေးတဲ့ယထားတွေညနေပိုင်းပြေးတဲ့ယထားတွေကတော့ကျွန်တော်တို့လူတော်တော်ကိုကျဲပါတယ်ခင်ဗယထားတွေကတော့လူကျဲမှာပဲနောက်တစ်ခုကလည်းဘုရားပေါ့နော်ဘုရားအချိန်တွေပေါ့ဘုရားအချိန်တွေမှာဟိုတခါနေဘူတာတွေမှာဆိုလို့ရှိရင်အမုတ်ကလေးတွေပါတယ်ရောင်းနေတွေပါရှိတာပေါ့နော်အဲ့ဒီလိုကိစ္စတွေကိုသားတို့ဘယ်လိုများစီစဉ်ထားလဲအဲ
လက်ရှိကတော့ကျွန်တော်တို့ဒီရန်ကုန်ဘူရာကြီးတို့ဘာလို့မှာတော့ကျွန်တော်တို့ဟိုဟို store ဟိုပါဒီမုံနေဝယ်စားလို့ရအောင်တော့ဟို store design တွေပါလေကျွန်တော်ရှိပါလိမ့်ခင်ဗျာကျန်တဲ့ဘူရာအသေးလေးတွေမှာတော့လေကျွန်တော်တို့ဒီဒီ collie design ခေါ်တာပါခင်ဗျာ collie design ဒီမှာကျွန်တော်တို့ဖြီးတယ်တွေမုံဝယ်စားလို့ရတဲ့အနေအထားဖြစ်အောင်အချို့ဘူရာတွေမှာလည်းရှိပါလိမ့်ခင်ဗျာအဲဒါမဲ့ဘူရာတိုင်းအားလုံးမှာတော့ကျွန်တော်တို့မရှိပါဘူးခင်ဗျာဟိုအဲ့ဒီဟာနဲ့ပတ်သက်လို့ဂျမားရေးအစီအစဉ်တွေကိုမေးချင်လို့ပါဒီလိုပေါ့နော်မုတ်တီပါရောင်းတဲ့ဆိုင်ဒီမှာဆိုလို့ရှိရင်ကျအကျမရေးတွေနဲ့ပတ်သက်လို့အန်တီရမရှိအောင်လို့ဘယ်လိုများအစီမစီကန်နေသတ်မှတ်ထားလဲဟုတ်ကဲ့ဒီဆိုင်တွေကိုကျွန်တော်တို့ဒီဟိုပါပေါ့ဒီကျွန်တော်တို့ဒီသတ်မှတ်ထားတဲ့ဟိုကျွန်တော်တို့ရောင်းချနေတဲ့ဆိုင်တွေမှာလည်းကျွန်တော်မီတာဈေးဌာနရှိပါခင်ဗျဈေးဌာနနေဒီဘက်မှာတို့ကျမရေးနဲ့ညီညွတ်မှုရှိမရှိဆိုတာကိုပုံမှန်ကျွန်တော်တို့စစ်ဆေးပြီးတော့မှကျွန်တော်တို့ဆောင်ရွက်ပါတယ်ခင်ဗျမို့အခုပေါ့နော်ရောင်းနေဝယ်တဲ့ညမှာဆိုရင်ဥပါရောင်းနေလူတွေကဆိုလို့ရှိရင်မျက်နှာဖုံးတန်းရမယ်လူလဲအေးဝေးရမယ်ဆိုစသဖြင့်အဲ့လိုစီကံနေထုတ်ထားပါလားအဲ့ဒါဒါတွေလည်းရှိပါခင်ဗျအော်ဟုတ်ကဲ့ခင်ဗျဟုတ်ကဲ့ဒါအဲ့ဒါတွေလည်းကျွန်တော်အခုလက်ရှိဈေးရောင်းနေတဲ့လူတွေအားလုံးကလည်းကျွန်တော်မတ်တွေပါတွေတတ်ပါတယ်ခင်ဗျလက်အိတ်တွေပါတွေဆွတ်ပြီးတော့မှရောင်းချပေးနေပါတယ်ခင်ဗျဒါကိုလည်းကျွန်တော်တို့ရန်ကုန်ဘူရာကြီးတို့ဘာလို့လဲကျန်တဲ့ဘူရာကြီးလည်းကျွန်တော်တို့အဖွဲ့ကနေပြီးတော့မှတိုက်ပြီးတော့ချက်မှတ်စစ်ဆေးပြီးတော့မှဆောင်ရွက်နေပါတယ်ခင်ဗျအဲ့တော့အခုအချိန်မှာပေါ့နော် COVID-19 အချိန်မှာဒီမိထားနဲ့သွားလာတဲ့လူတွေအတွက်အတွက်ကျန်းမာရေးလုံခြုံမှုပိုရှိအောင်လို့အစိုးရအများဘယ်လိုပုံစံနဲ့များကူညီပေးနိုင်မလဲလို့ထင်ပါလဲလက်ရှိနေသားဟုတ်ကဲ့ဟုတ်ကဲ့ခင်ဗျဟိုလက်ရှိနေသားမှာတော့ဒီရန်ကုန်မြို့ပတ်မှာတော့ဒါကျွန်တော်နေခင်းပြည့်တဲ့ယထားတွေညနေပိုင်းပြည့်တဲ့ယထားတွေကတော့ကျွန်တော် social distancing ပါညာလဲဟိုအခက်အခဲမရှိဘူးသူအလိုလျောက်ဖြစ်ပြီးသားရဲ့ကျွန်တော်ခီးတဲ့နေပါတဲ့အတွက်ပေါ့အဲ့မနေ့ပိုင်းလေးတစ်ချိန်မှာပဲကျွန်တော်တို့ကဟိုဖြီးတယ်နည်းနည်းလေးများတာဖြစ်ပါလေခင်ဗျအဲ့ဒီမှာကျွန်တော်တို့အနေနဲ့ဟိုလှော်ကားဘက်ကိုမနေ့ပိုင်းရုံးချိန်တစည်းအော်မင်္ဂလာရုံးဘက်ကိုရုံးချိန်တစည်းပေါ့နော်နောက်ပြီးတော့တိုးကြောင်လေးအုပ်ဖို့စုဘက်ကိုရုံးချိန်တစည်းလောက်ထပ်ပြီးတော့မှတိုးချက်ပြီးတော့မှပြေးဆွဲပေးနိုင်မယ်ဆိုရင်တော့ကျွန်တော်တို့ social distancing ကိုကျွန်တော်တို့ဟိုအကောင့်တက်ပေါ်ဆောင်ရွက်ပြီးသားဖြစ်သွားမှာပါခင်ဗျအဲ့လိုတို့ချဲ့ပြီးတော့ဆွဲမယ်ဆိုလို့ရှိရင်စီးမဲ့လူလည်းလုံလုံလောက်တော့ရှိရပေါ့နော်ဒါပေမဲ့ဟိုချောင်းချောင်းချင်းချင်းနဲ့စီးလို့ရတယ်ပေါ့ဟုတ်ပါတယ်ခင်ဗျဟုတ်ကဲ့အဲ့ဒါဆိုရင်အဲ့ဒါကြည့်ပေးပါမယ်ဒါဘယ်လိုလုပ်လို့ရမယ်လို့ဆိုတာဟုတ်ဟုတ်ကဲ့ခင်ဗျဟုတ်အဲ့ဒါနဲ့ပတ်သက်ပြီးတော့ဟိုဥစားပေါ့နော်ဒီဒီကြက်တဲ့ကားကြက်တဲ့ပြဿနာဒီတစ်ခါတော့ပြန်ပြီးတော့ဥအောင်ညီညီမော်ကိုမေးချင်ပါတယ်အဲ့ကားကြက်တဲ့ပြဿနာကတော့ရန်ကုန်ကားကြက်တဲ့ပြဿနာလူတိုင်းပြောတာပေါ့နော်ဘယ်လိုဆိုရန်ကုန်ကတော့ဟိုလူဦးရေလည်းအများဆုံးညို့ဖြစ်တယ်နောက်ပြီးတော့ကားဒီမှာလည်းအကြဆုံးအခြေအနေမှာရှိတယ်ဆိုတော့ဦမော်ဒယ်နဲ့ဘလို့များဒီလိုကားကြမ်းမှုပြဿနာကိုဖြေရှင်းဖို့များစဉ်းစားထားတာရှိလေဟုတ်ကဲ့ခင်ဗျာဟိုမေခင်ဗျာကျွန်တော်ကဏ္ဍနှစ်ရပ်ကိုတင်ပြကြပါမယ်ပထမဆုံးကဏ္ဍကတော့ဟိုအစိုးရရဲ့ကုညီထောက်ပံ့ပေးမှုလိုအပ်ပါတယ် government subsidized တော့ဟုတ်ပါအဲ့ဒါကတော့အဓိကအခု YBS မော်ဒယ်ရင်လေးကရခင်ကျွန်တော်တင်ပြခဲ့လို့နေ့စဉ်4500နဲ့အခုဆိုရင်ကား2000လောက်ပဲသွားတော့တဲ့အခြေအနေပါကားကြီးတော်တော်များယက်ထားပါယက်ထားတဲ့အတွက်လည်းကားတွေကဟိုခဏလိုပေါ့ဟိုသွားမကိုက်တော့ခီးတွေကလည်း80ရာခိုင်နှုန်းတော့ထိုးကြပါဝင်ငွေကလည်းထိုးကြပါအဲ့ခါကျတော့သူ့ရဲ့ CNG ဘိုးရှိမယ်ရေမောင်းကိုပေးရတယ်ရေမောင်းဘိုးရှိတဘလို့မှအခြေအနေရတယ်ဒီလိုကြည့်တော့ဟိုအဲ့တော့သူကပထမဦးဟိုငွေတွေကမှရင်စည်းကကျွန်တော်တို့စီမှာနဲပါဆက်100ခီးရှိမယ်200ခီးရှိမယ်ပေါ့လေအတေလိုအစားစားပေါ့ရှိပါအဲ့တော့ဒီအခြေအနေမှာကြပို့ပြီးစိုးသွားတယ်ရင်ပိုင်တဲ့ကုမ္ပဏီတွေအနေနဲ့ဒါကိုပြည့်စုံတော့ကအင်မတန်ခဲရင်တယ်ဒါတော့အခုဟိုတိုင်းဒေသကြီးဆိုရအဖွဲ့ရနေပြီးတော့ရှယ်ယာထည့်ဝင်ထားတဲ့ကုမ္ပဏီကြီးနှစ်ခုကနေပြီးတော့ရင်မများထွက်နိုင်အောင်သူသာကြိုးစားပေးတဲ့အခြေအနေတွေရှိပါအဲ့တော့ကျွန်တော်တို့ကဒီနေရာမှာအမေကိုကျွန်တော်အကူအညီရဖို့အတွက်တင်ပြဆိုတာတခုကတော့ပထမဆုံးကဏ္ဍကတော့ CNG ကို subsidize လုပ်ပေးနေတာပါခင်ဗျ CNG ဒါရမယ်ဆိုလို့ရှိရင်သူတို့အနေနဲ့ကားကိုပို့ပြီးတော့ထွက်လာတယ်အဲ့တော့ကားများထွက်လာနိုင်လို့ရှိရင်ကြီးတယ်ကကျွန်တော်တို့ပို့ပြီးပြန့်သွားမယ်အနေအထားရှိပါအဲ့ရုံးတက်ရုံးစင်းချိန်နေမှာလေဒီခုနကီးတယ်ရပြုံပြီးသွားနေမှာကားကိုအခုလဲစိတ်စိတ်မလွတ်ဘူးလားဆိုစိတ်စိတ်လွတ်တယ်ဒါပေမဲ့ထွက်နိုင်တဲ့ကားအစင်းရေတော့ကအင်တန်နေတယ်ဗျတခင်နဲ့နိုင်ရှင်လိုက်ကီးတယ်နေနေတော့ညာလဲကားစီးရလဲလိုက်နေသွားတဲ့အခြေအနေရှိပါတယ်အကယ်၍အစိုးရကနေပြီးတော့ CNG ကိုပြေဝစွာထောက်ပံ့ပေးနိုင်လို့ဆိုရင်တော့ကားစီးရကိုကျွန်တော်ပိုများများဆွဲခိုင်းလို့ရပါတယ်ဆွဲခိုင်းတဲ့အခါဆိုလို့ချင်းကီးတယ်လဲကျွန်တော်ချောင်းချောင်းချင်းချင်းနဲ့ဟိုမတက်ရက်စီးရမယ့်နေရာမှာရက်စီးစီရမလို့တော့ထိုင်ပြီးစီးရတဲ့အခြေအနေမျိုးလဲဖြစ်လာနိုင်တဲ့အခြေအနေတွေရှိပါတယ်ဒါပထမကဏ္ဍတရက်ပါခင်ဗျာဒုတိယကဏ္ဍတရက်ကတော့ကျွန်တော်တို့ဒီဟိုဝန်ထမ်းကျို့ဖို့ကဏ္ဍဖွံ့ဖြိုးတိုးတက်လာရေးပါခင်ဗျာအဲဒါတော့ကျွန်တော်တို့ဘလို့ PPP ပေါ့ Public Private Partnership PPP model နဲ့လှုပ်ဆောင်နိုင်မယ်ဆိုရင်အဆင်ပြေနိုင်တယ်ဆိုတဲ့အခြေအနေတွေတခုတင်ပြချင်ပါတယ်
အဓိကကားကျတဲ့ချိန်ဟာဟိုကျွန်တော်ရုံးတက်ချိန်ရုံးစင်းချိန်ပေါ့လေဒီအချိန်တွေကအဓိကကားကျပါတယ်စီးရဲ့လူကြီးရာလည်းဒီဝန်ထမ်းအင်ဟာအများစုဟာဒီကားတွေကိုစီးပါတယ်ခင်ဗျအဲ့တော့စီးရဲ့အခါကျတော့ဒီအချိန်လေးမှာကျွန်တော်တို့ဒီဆိုရဌာနတွေဖြစ်စီစက်ရုံအလုပ်ရုံတွေဖြစ်စီကုမ္ပဏီတွေဖြစ်စီတကယ်၍များဒီသူမိမိတို့ရဲ့ဝန်ထမ်းတွေကိုကြိုပို့ကဏ္ဍတစ်ခုကိုဒီစင်ပြေချောင်းပွေအောင်ဆောင်ရွက်ပေးနိုင်မယ်ဆိုရင်ခုနကကားပေါ်မှာပါလာတဲ့ဟိုလူကြီးရာလည်းပို့ပြီးညှော်နေသွားနိုင်ပါတယ်အဲ့တော့ဒီနေရာမှာလည်းအခုကျွန်တော်ခုနကတင်ပြခဲ့လို့ပါခင်ဗျဒီ YBS မော်တော်ယာဉ်တွေကအခုချိန်မှာရပ်ထားတဲ့အခြေအနေရှိတယ်ရှိတဲ့အခါကျတော့အခုရပ်ထားတဲ့မော်တော်ယာဉ်တွေကိုလည်းဒါကြိုပို့ရင်တွေအဖြစ်ຕ້ອງຢູ່ແມ່ສອຍເຈົ້າເຮົາ YRD ອີ່ຫນີແນ່ກະແລ້ວອີ່ໄນສອງຢາໄປຜູ້ອັດເຈົ້າເຮົາຜູ້ປູປີ້ອະສິນປີ້ໄດ້ເລີຍຕິດຈາໄປອຸມາອາພິ BPI ເສັດຍົງກະເຈົ້າເຮົາເອປຣີລ9ຍານີ້ຫັ້ນສາປີ້ອະຄຸດີນີ້ທີ່ບໍເຈົ້າເຮົາດີມໍດໍຍິນຈີ15ຊີ້ໂຕເຮົາແຍວົນນັ້ນ400ວົນຈິນໂຈປູ້ຜູ້ອັດເຈົ້າເຮົາ YRD ນີ້ຫີໄນປີ້ອະໂຈປູ້ຍິນອີ່ຫນີແນ່ຊີ້ຊິມີຫາຊິပါເອປຣີລ9ຍານີ້ຫັ້ນປີ້ອະດີ BPI ເສັດຍົງກະສາປີ້ອະງ້າແດ່ໂຫດີນີ້ທີ່ທີ່ແລ້ວເຈົ້າງ້າຖ້າໄປຕະນີ້ກາ15ຊີ້ບໍ່ຄືສໍວັນນັ້ນອຸຍ400ຈໍລောက်ໂຕວ່າປັດປີ້ແລ້ວເຈົ້າເຮົາຈູບໄປອັນຈິເອີ້ລະດີໂລປົງຊານမျိုးບໍ່ເຈົ້າເຮົາລົ້ມຫນາຍແມ່ສູ່ຊິດີເສັດຍົງດີອະລົກຍົງດີດີກະຕ້ວຫນີແດ່ວັນນັ້ນດີອົງລົງຈູບໂປໄປຫນາຍແມ່ນາຕະຄູວ່າ CNG ໂອແລ້ວເຈົ້າເຮົາອະຊຸຍານີ້ທောက်ປັ້ນໄປຫນາຍແມ່ສູ່ກ້າບໍ່ມາປາລະແດ່ວັນນັ້ນອິນຫາອະຊຸພ່ວຍຫາແລ້ວຕົວດີຈູບໂປຍິນໃນແດ່ດີຕ້ວລະຫນາຍແມ່ຈັນແດ່ຄີເບີດີຫາແລ້ວດີຄຸນກ້າແມ່ໆຖ້ວລະຫນາຍຢູ່ຊິແດ່ໂຕປີ້ໂຕထောင်ချောင်ချီချီနဲ့ပို့ပြီးစီးလို့ရှိရင်ကားပေါ်မှာပို့ပြီးတော့ဒူတက်တဲ့ကိစ္စညော်နေသွားမယ်ဆိုလဲကျွန်တော်အနေနဲ့တင်ပြချင်ပါတယ်ခင်ဗျာအဲ့လေဟိုသူနိုင်နိုင်ပြောရခဲ့အချက်နဲ့လည်းနည်းနည်းတူနေတာပေါ့နော်ဟိုလုပ်ငန်းတွေကနေပြီးတော့ ferry တွေပို့ပြီးတော့ပေးလုပ်ပေးလို့ရှိရင်စီစဉ်ပေးလို့ရှိရင်ကောင်းမယ်ဆိုတော့အတူတူပါပဲဒါအဲ့သဘောချင်းကတော့အတူတူပါပဲအဲစီးပွားရေးလုပ်ငန်းတွေစက်ယုံတွေဘာတွေကနေပြီးတော့သူတို့ ferry တွေဘာတွေပို့ပြီးတော့သုံးမယ်ဆိုလို့ရှိရင်သူတို့အလုပ်သမားတွေကနေပြီးတော့ဟိုဒီဘတ်မိုးစာတခြားအများဆုံးဘတ်စကားရဲ့ယင်းနေကိုသုံးဖို့မလို့တော့ဘူးပေါ့ကို့အလုပ်ကိုပဲကို့သွားဖို့အဓိကဖြစ်တယ်ဆိုတော့အဲ့တော့အဲ့ဒါကတော့ဆက်မှုဇုံဘက်ကိုသွားတဲ့ဟာတွေကလည်းဒီအနေထားပဲပေါ့နော်ဆက်မှုဇုံဘက်ကိုသွားတဲ့ကားတွေဆိုလို့ရှိရင်လည်းအလုပ်ဆက်ရုံအလုပ်ရုံသွားဖို့ပဲသွားတာပေါ့ဆက်မှုဇုံပါရှိတဲ့ကားတွေကြတော့လည်းအမေကဒီဟိုလှိုင်းတာယာတို့ရှိပြီးတာတော့ပါကြတော့ဆက်မှုဇုံကသူလှိုင်းတာဆိုလည်းလှိုင်းတာတည်းမှာပဲဆက်မှုဇုံရှိတယ်အဲ့တော့သူကျိုးဆက်ုံနေမှာလဲကျိုးပို့ရှိပေမဲ့မလောက်ငါနိုင်အဲ့ဒါအဲ့ဒီရဲ့လူတွေကြတော့ခုနကကျွန်တော်ရင်လိုင်းနေပေါ်မှာစီးပြီးတော့သွားရတယ်ဆိုတော့သူတို့လှိုင်းစာအတွင်းထဲမှာသွားနေတဲ့အခြေအနေပေါ်မှာစီးတာတော့နည်းပါတယ်သူတို့ကဒီရန်ကုန်မြို့ဘက်ရန်ကုန်ဘက်ကိုလာတဲ့အခြေအနေပါစီးတာများပါရွှေပြည်သားတို့လှိုင်းစာတော့သူကကြတော့သူ့အထဲထဲမှာကဆက်ုံလုံုံနေရှိတယ်အဲဒီမှာပြန်သူလည်းတော့ပြန်ဝင်တဲ့ရင်လိုင်းနေလည်းရှိပါတယ်ဒီရွှေပြည်သားတို့လှိုင်းစာတို့မှာလဲကျွန်တော်တို့ရွှေပြည်သားမှာဆိုရင်ဒီကရင်လိုင်း14လိုင်းလောက်ကဖြတ်တန်းသွားတယ်တိုင်းတရားမှာဆိုရင်လိုင်း29လိုင်းလောက်ကကျွန်တော်ဖြတ်တန်းပြီးတော့သွားတဲ့အခြေအနေရှိပါတယ်။အဲ့ဒါကိုလည်းခုနသူ့ဆက်ရုံလုံးရုံမှာရှိတဲ့လုပ်သမားတွေကကြတော့သူ့ထဲမှာပဲနေနေတယ်။သူကအဲ့ထဲမှာသွားလို့ရတဲ့ခီးတို့တော့ကားပေါ်မှာရှိတယ်။ညသောအဖြစ်ကသူကရန်ကုန်မြို့ထဲကိုလာပြီးအလုပ်လာတဲ့လူတွေကကြီးရများတယ်။အဲ့ဒီအခြေအနေလေးတော့ရှိပါတယ်ခင်ဗျာ။အဲ့တော့ရန်ကုန်ထဲကိုလာပြီးတော့အလုပ်ရလာတဲ့လူတွေကလည်းအဲ့ဒီသူတို့အတွက် ferry တွေလုပ်ပေးမယ်ဆိုလို့ရှိရင်တွားရေးလာရေးပို့ပြီးတော့တက်တာမျိုးပေါ့။ဟုတ်ကဲ့ရတော့ဟိုပြောင်းပြန်ပေါ့နော်ဖြူတိုင်းသားကိုသွားလာလန်သားကလာတယ်လို့မဟုတ်ဘူးဒါပေမဲ့ဟိုတူတူပါပဲအရင်ပြည့်ချက်ရှင်ကတော့တူတူပါပဲဒီကိစ္စမှာတော့စိတ်ယုံလူယုံနေရသူတို့ရဲ့ဝန်ထမ်းတွေအတွက် ferry တွေပို့ပြီးတော့များများစီစဉ်ပေးမယ်ဆိုလို့ရှိရင်အဲ့ဒါဆိုရင်ပို့ပြီးတော့အဆင်ပြေနိုင်တယ်ပေါ့ဟိုဥညင်မောကထပ်လောင်းပြောတာအဲ့လိုဟာမျိုးကလည်းငှားလို့ရပါတယ်ပေါ့ဟိုငှားပြီးတော့ဟိုကိုရဲ့လုပ်ငန်းဝယ်ဖို့မလိုဘူးပေါ့နော်ငှားပြီးတော့သူရတယ်ဆိုတော့ကျမ်းပြည့်ချက်ကိုပေးတာပါအဲ့ဒါလေးကျွန်တော်စဉ်းစားပါမယ်စဉ်းစားပြီးတော့ဟိုဘယ်လိုဖြစ်နိုင်လဲဆိုတာကိုဟိုဥစားသုံးဖြတ်တဲ့အခါမှာရေတူရောရေရှည်ရောကြည့်ရမှာဒီမှာထပ်တည်းလေးပြောနေရတာဒါကတော့ကျမတို့ပြည်သူတွေလည်းပြည်သူချာချာသဘောပေါက်အောင်လုပ်ပါဒီ COVID နဲ့ပတ်သက်လို့စီမင်းစီကနေကဘယ်လောက်ကြာကြာအထိထားဖို့လိုမလဲဆိုတော့ကျမတို့ဘယ်လို့မှအခုခံမှန်းလို့မရသေးပါဘူးတချို့နိုင်ငံတွေမှာကျတော့ပြည်သူတွေကနေပြီးတော့ဒီစိတ်ဖြည်းစည်းမှုပေါ့နော်ဒီစိတ်ကြက်တဲတာကိုမခံနိုင်တော့လို့ရှော့ပေးရတာရှိတယ်တကယ်တော့ကျမရေးအရာမလျှော့ပေးသင့်တဲ့နေရာလေးလို့တချို့ကပြောကြပါတယ်ဒါတော့ကျမတို့တခြားနိုင်ငံတွေကသူတို့အစီအစဉ်နဲ့သူတို့လုပ်ထားဘာမှဝေဖန်စရာမရှိပါဘူးဒါပေမဲ့ကျမရေးရှုတော့မှနေပြီးတော့တချို့ကတော့ထောက်ကြတာတော့ဒီအချိန်မှာမလျှော့သင့်ဘူးနဲ့လျှော့တယ်ပေါ့နော်လျှော့တယ်ဟာအဲထောက်ကူမဖြစ်ဘူးယောဂပို့ပြီးပန်ပြန့်သွားတယ်ရေရှည်မှာပို့ပြီးတော့ဟိုစီးပစ်စကန်ကြီးကိုထားဖို့လိုတဲ့အချိန်ကြီးဖြစ်သွားနိုင်တယ်ကျမတို့လည်းဒါကိုစဉ်းစားပါတယ်ဒါမှမဟုတ်
အလျှော့အတင်းပေါ့အလျှော့အတင်းဆိုတာတစ်ချိန်လုံးလုပ်နေရတာပဲဒါကတော့ကိုဗစ်အချိန်ခါမှမဟုတ်ပါဘူးဘဝအလျှော့အတင်းပါပဲသို့ဆိုညာလည်းအခုကိုဗစ်အချိန်ခါမှကျတော့ပိုပြီးသိသားတာပေါ့ဆိုဒီအလျှော့အတင်းကနိုင်ငံတော်ကထုတ်ပြန်တဲ့စီမင်းစစ်ကနေနဲ့သက်ဆိုင်ကြတယ်နိုင်ငံတော်ကနေပြီးတော့ဥဆောင်ပြီးတော့ညွှန်ကြားချက်တွေထုတ်ရတော့လေဟိုတယောက်ချင်းကကိုယ့်ဘာကိုဆုံးဖြတ်ပြီးတော့အလျှော့အတင်းလုပ်မယ်ဆိုပြီးတော့လို့အဲ့လိုချလို့မဖြစ်တော့အားလုံးကနေပြီးတော့ပူပေါင်းဆောင်ရွက်မှာဖြစ်မယ်အဲ့တော့အခုအချိန်မှာဆိုရင်ဒီဘယ်လိုပဲပြောပြောတွားရည်လာရည်ရတော့အဓိကထားပြီးစဉ်းစားရမယ်ကိစ္စရတခုဖြစ်တယ်ဆိုလုံးဝမသွားဘူးအိမ်ထဲမှာထိုင်နေဆိုရင်ဘယ်လိုမှမဖြစ်နိုင်ဘူးလက်တွေမကြောက်ပထမအဆုံးစရမယ်ဆိုအပြင်မှာထွက်ပြီးဈေးဝယ်ရမှာပဲနောက်ဆက်နေသူကစားဖို့တောက်ဖို့စားရည်တောက်ရည်အတွက်နောက်ပြီးတော့နေသူကစားဝေးတောက်ရည်အတွက်ကိုဝန်းစာအတွက်ကိုရှာဖို့ဆိုအလုပ်တော့ရမှာအဲ့ဒါတွေလည်းလိုတယ်နောက်ကျမတို့နောက်ဆက်စားပြီးစဉ်းစားမှာကျမတို့ကလေးတွေပညာရေးပေါ့ကျောင်းနေရာလည်းအမြဲပိတ်ထားလို့ဆိုတာလည်းမဖြစ်နိုင်အဲ့ဒါလည်းကျမတို့ကတစ်ပြီးတစ်ဆင့်စဉ်းစားပါတယ်ဘယ်လိုလုပ်မလဲတခြားနိုင်ငံတွေရဲ့လုပ်ပုံကံပုံတွေလည်းကျမတို့လေ့လာတာပေါ့နော်ဘယ်နိုင်ငံတွေကဆောင်ရွက်ချက်တွေကထိရောက်တယ်လို့ကျမတို့မြင်တယ်ဘယ်ဟာတွေကကျမတို့အနေနဲ့လေ့လာပြီးတော့ဟိုစားအတူယူတဲ့နေရာမှာအတူယူရမယ်ဒါတွေလည်းရှိတာပေါ့ဒါတွေကိုကျမတို့ကကြည့်သွားမှာဖြစ်ပါတယ်အဲ့တော့ဘူဒါလည်းဟိုတွားရည်လာရည်နဲ့ပတ်သက်လို့ပို့ဆောင်ရည်နဲ့ပတ်သက်လို့လည်းကျွန်တော်တစ်ချိန်လုံးမှကျမတို့ကသုံးသပ်နေရမှာဒီပုံစံဒီပုံစံမဲ့ဆက်ပါလို့မရအောင်အဲ့တော့ဟိုအဆုံးမသတ်မြင်မှာမြေထားပဲကိုပြန်နေနေလှည့်ခြင်းပါလေဟုတ်ကဲ့အဲ့လှည့်ခြင်းလို့ဆိုတာမျက်နှာလိုက်ထားလားဆိုတနည်းအားဖြင့်လည်းမျက်နှာငယ်လို့မျက်နှာလိုက်ရတယ်လို့ပဲပြောပြစေဘာလို့ဆိုတော့ကျမတို့ဟိုနိုင်ငံရဲ့ယဉ်ကျေးမှုကိုကမြေထားကိုသုံးနိုင်တယ်ကားကိုသုံးတဲ့ယဉ်ကျေးမှုကြီးဖြစ်သွားပြီအဝေးပြေးဆိုရင်လည်းကားပဲအရင်တော့ဆိုရင်ကျွားရင်ငယ်တုန်းကဆိုရင်ခီးဝေးသွားတယ်ဆိုရင်ကားတယ်မြေထားကိုတုံးကြတယ်အခုကျတော့ကားပဲအဲ့တော့မြေထားမျက်နှာငယ်ပဲပေါ့နော်မြေထားငယ်မျက်နှာငယ်တော့အဲ့ဒါကြောင့်မျက်နှာလိုက်ထားကြည့်ပဲမဟုတ်ပါဘူးရေရှည်မှာတော့နိုင်ငံအတွက်လည်းအကျိုးရှိမယ်လို့ထင်လို့ပါဒီမြေထားရဲ့ခန္ဓာကိုတွတ်တက်အောင်လုပ်လို့ရှိရင်အဲ့တော့အခုအချိန်မှာဆိုရင်ဒီ COVID-19 ဖြစ်တဲ့အချိန်မှာဆိုလို့ရှိရင်အားလုံးကနေပြီးတော့ဟိုပြန်ပြီးတော့သုံးတာအကောင်းဆုံးပဲအားလုံးကကားနဲ့သွားတာလည်းမဟုတ်ဘဲတချို့ကမြေထားနဲ့သွားမယ်မြေထားနဲ့မြို့ပရထားထဲမှာသွားနိုင်တဲ့လူကမြို့ပနဲ့သွားမယ်ဟာမြေကဟိုကားနဲ့ပဲဘတ်ကားနဲ့ပဲသွားမှာမဟုတ်ဘူးပေါ့နော်စသဖြင့်ခွဲပြီးတော့အဲ့လိုသွားကြမယ်ဆိုလို့ရှိရင်အခုလောလောဆယ်ရေရိုးအတွင်းမှာတော့တက်တာနိုင်ပြီးတော့တက်တာမှာပေါ့ရေရှည်ကတော့မြေထားနဲ့ဟိုဒီကားဆိုတာဟာနှစ်ခုစလုံးကကောင်းတယ်ကိုရွေးချယ်ရွေးချယ်ရပဲနှစ်ခုစလုံးကဟိုသူကြီးတဲ့တံပိုးရှိတယ်ဆိုတဲ့အခြေအနေကိုဖြစ်သွားစေချင်ပါတယ်အခုကတော့အာသာနေတာတော့ကားရီဘက်ကအာသာနေတာအဲ့တော့နှစ်ဖက်စလုံးကနေပြီးတော့ဓာတုညီသူအဆင်ပြေတယ်ဓာတုညီသူသွားလာတာကောင်းနေဆိုလို့ရှိရင်အဲ့ဒါကလည်းဟိုအလိုလိုကြက်ကြက်သိသိနဲ့ဒီဘတ်စကားတွေထဲမှာသွားတဲ့အခြေအနေကိုတော့ဟိုရော့သွားစေချင်ပါပေါ့အဲ့တော့အခု COVID-19 ကာလမှာလူတိုင်းလူတိုင်းอ่ะပေါ့เนาะတယောက်ချင်းတယောက်ချင်းကိုယ့်အလုပ်ကိုမပြတ်အောင်လို့လုပ်ပေးနေတာကိုကဒါဟာအထောက်အကူအားကြီးဖြစ်ပါတယ်ဟုတ်ပါအဲ့ဒါမနဲ့ကိုယ့်အလုပ်လုပ်တဲ့နေရာမှာလေကိုလည်းအကင်းအောင်နေရမယ်ကိုယ့်အလုပ်လုပ်ရင်းနဲ့ကိုကယောဂါရလာလို့ရှိရင်အဆင်မပြေဘူးအဲ့တော့ကိုယ့်ကို view site ပါကိုယ့်ကို view site ချင်းအပြင်ပတ်ဝန်းကျင်ကိုလည်း view site ပေးရရောက်ပါတယ်ဒီ mask တက်တယ်ဆိုတာဟာသူတို့ပြောတာတော့ mask တက်တဲ့အကျိုးဆက်ကဟာအပြင်ကယောဂါကိုမရဘူးဟာကာကွယ်မှုပါပိုင်းကပုံများပါတယ်ကိုရှိမှရှိနေတဲ့ယောဂါလူများကိုကူးတာကိုကာကွယ်တာတဲ့ကို့လူများရှိကမကူးမှာကိုကာကွယ်တဲ့အပိုင်းကပုံပြီးတော့များတယ်လို့ပြောပါတယ်အဲ့တော့ mask တက်ခြင်းကနံပါတ်1ကကို့ကိုကာကွယ်ဖို့ပဲနံပါတ်2ကတခြားလူတွေကိုပတ်ဝန်းကျင်ကိုကာကွယ်ဖို့ပေါ့နော်အဲ့တော့အခုအချိန်မှဆိုရင်ဒီဟို social distancing ခွာခွာနေဖို့ဆိုတာမဖြစ်နိုင်တဲ့အခြေအနေတွေမှာပို့ပြီးတော့အေးလက်စေးဓာတ်တို့မတ်စတာဓာတ်တို့ကိုအပိဝါတည်ရေးကြည့်ပါတယ်လက်စင်းနိုင်အောင်လို့မအစီစဉ်နေလို့ပြီးပါတယ်ရေးကြည့်ပါတယ်အဲကျမကလည်းဟိုနေကုန်းမချုပ်ခင်ပြန်ပြီးတော့ရပြီးတော့ကြော်ညာပြစီဒီ PPI ရထုတ်တယ်အဲလက် sanitizer လေးတွေလည်းသုံးကြပါကိုတခုစဉ်အကြိုက်ခါမှာလေဟိုအိမ်မှာမသုံးမှနေပေါ့နော်ဟိုမကုန်အောင်လို့အိမ်မှာသုံးတာမဟုတ်ဘဲနေကိုအသွားလာဘာစီပါရမမီးထားရပါမလိုတဲ့အချိန်မှာသုံးလို့ဆိုပြီးတော့အိတ်ထဲမှာထည့်ထားတဲ့အလေးအကျဉ်းလေးလိုလိုက်မယ်ဆိုလို့ရှိရင်လည်းဟိုလက်ရှိတဲ့နေရာမှာလူတွေပြုံပြီးတော့စုပြုံပြီးတော့စောင့်ရတာတို့ဘာလို့လဲတက်တာပေါ့အဲ့တော့ကျမတို့
နိုင်ငံတနိုင်ငံလဲပတ်ဖို့ဆိုတဲ့အထက်မှာမမကန်ကန်လဲပတ်ဖို့ဆိုတဲ့အထက်မှာဆိုလို့ရှိရင်တော့ဟိုဥဆောင်ဆက်တွေ့ရေးဘက်ကလဲပတ်ဖို့အသိအရေးကြီးပါလေတရားမလို့တုံးတဲ့လူတွေလည်းအရေးကြီးပါလေတုံးမဲ့လူမရှိလို့ရှိလို့ရှိရင်ဟိုကားတွေရောဘတ်စ်ကားတွေရောမြေထားတွေရောဘာမှဟိုလုပ်လို့ရမှာမဟုတ်ဘူးအဲ့တော့တုံးတဲ့လူတွေလည်းကျေးဇူးတင်ပါမယ်မမကန်ကန်ပေါ့နော်အန်ဒီကင်းအောင်တုံးပြတဲ့အတွက်ကျေးဇူးပါလေနောက်ပြီးတော့ဒီလဲပတ်နေအောင်လို့လုပ်ပြတဲ့ဝန်ထမ်းတွေရောအဲပုဂ္ဂိကအဖွဲ့အစည်းတွေရောအားလုံးလည်းကျေးဇူးတင်ပါတယ်လို့ပြောလို့ပြောချင်ပါတယ်အားလုံးကျေးဇူးချမ်းတော်ပါစေဟုတ်ကဲ့အမေလည်းကျေးဇူးပါတယ်အမေဟုတ်အမေလည်းကျေးဇူးတင်ပါတယ်